ဟုတ်ကဲ့ပါကိုပိုင်သချင်းနဲ့ပြောပြပေးသွားတဲ့ Not Just Go ကျေးဇူးအထူးပဲတင်ရှိပါရယ်နောက်ထပ်ကိုပိုင်သချင်းနဲ့ပြောပြပေးမဲ့သူကတော့နန်းရွှေကြီးပဲဖြစ်ပါရယ်ခင်ဗျာဒီ2016ကကိုခိုင်တို့ရေးပြတာတဲ့မငိုတော့ပါဘူးဆိုတဲ့ချင်းလေးနဲ့အားလုံးကိုဒီညဒီနေ့ညဖြောပြခြင်းပါရှငThank you.
ကိုပိုင်တဲ့ချင်းနဲ့ပြောပြပေးသွားရတယ်။နန်းရွှေကြီးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ဟုတ်ကဲ့ပါဆက်လက်ပြီးတော့ကိုပိုင်တဲ့ချင်းနဲ့ထပ်မှတ်ပြီးတော့ပြောပြတင်ဆက်မဲ့သူကတော့ငွေစံလိုင်းပဲဖြစ်ပါရခင်ဗျာ။ Hello မင်္ဂလာပါ။ဒီနေ့ ဒီအထူးရေးပေးထားတဲ့ရေတံငယ်ချင်းမပိုးရေးပေးထားတဲ့လျင်ကွဲလမ်းမဆွဲချင်းလေးနဲ့ဖြောပေးပေးကြပါရစေ။ငီချီနေယုံလေးတာဒုတ်တဲ့ငယ်တစ်စဲပါ ချေရများစွာအခုဒီတင်ကြံစေပါမနေ့ကအတိုင်းပဲတို့ရှောင်ဖူးတဲ့လမ်းမှာအခု
ကျေးဇူးတင်ပါတယ်။မစင်းတငယ်ချင်းအခြေရသောမိုင်းမပုံးမိတွေ့လက်ခုပ်တန်လေးကြားတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကိုပိုင်သူချင်းနဲ့ပြောပြတင်ဆက်ပေးသွားတဲ့ငွေဇန်လိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။ဟုတ်ကဲ့ဆက်လက်ပြီးတော့နောက်ထပ်ကိုပိုင်သူချင်းနဲ့ပြောပြတင်ဆက်မဲ့သူကတော့ဇော်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ Chana, da da.
ကျေးဇူးများအစ်တင်ပါတယ်ဆောင်းကြီးလေးကျေးဇူးများအစ်တင်ပါတယ်ကျေးဇူးပါပရိသတ်များခင်ဗျာအခုဆက်လက်ပြီးတော့ပရိသတ်များကိုတင်ဆက်ပြသပေးခြင်းနဲ့ဗီဒီယိုကလစ်လေးတစ်ခုရှိပါတယ်ခင်ဗျာအဲ့ဒါကတော့ကျွန်တော်တို့လူတူဦးတယောက်ချင်းစီမှာကိုယ်ပိုင်အခွင့်အရေးတွေရှိကြပါတယ်လွတ်လပ်စွာပြောဆိုခွင့်လွတ်လပ်စွာဝေဖန်ပိုင်ခွင့်တွေရှိကြပါတယ် ဒီလိုပြောဆိုထောက်ပြဝေဖန်နေနေရာမှာနီးစနစ်မှန်ကန်ဖို့လိုအပ်ပါတယ်ခင်ဗျာတူဦးတယောက်ချင်းစီရဲ့ personal စိတ်ခံစားချက်တွေကြောင့်အကြောင်းအရာချက်လက်မခိုင်းလုံပဲပြောဆိုခြင်းဆဲဆိုခြင်းသူတစ်ပါးရဲ့စိတ်ပိုင်းဆိုင်ရာထိခိုက်စေရန်ပြောဆိုဝေဖန်ခြင်းစတာတွေဟာကျွန်တော်တို့ရဲ့ social page တွေမှာတမကကဘာတဝမ်းမှာရှိနေတဲ့အခြားသောလူမှုကွန်ရက်အတိုင်းဝိုင်းတွေပါတွေ့မြင်နေရပါတယ် ဒီလိုဖြစ်တာကိုစိုက်ဘာဘူလင်းပြုလုပ်တယ်လို့သတ်မှတ်လို့ရပါတယ်ဒီလိုပြောဆိုတိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြိုင်ပွဲဝင်နေတဲ့အတူတခြားသူတွေကဘယ်လိုတွေသုံးသပ်ထားလဲဆိုတဲ့ဗီဒီယိုကလစ်လေးတစ်ခုကိုဖွင့်ပြပေးခြင်းပါတယ်ခင်ဗျာကြည့်လိုက်ရအောင်လားခင်ဗျာ ไซเบอร์บูลลิ่งဆိုတာကဒီလူတယောက်ရဲ့ဖြစ်တည်မှုကိုလောင်ပြောင်တာရှုံချတာစိတ်ဓာတ်လုံးဝကြောက်ဝအောင်လို့ထိုးနှက်ချက်အကြီးတစ်ခုလို့ကျွန်တော်မြင်ပါတယ်ဟုတ်ကျွန်တော်တို့ဒီ top 11 finalists တွေအားလုံးထဲမှာကျွန်တော်ကအဝေဖန်ခံရဆုံးပဲအပြောခံရဆုံးအာပြီးတော့ဟိုဘာနော်ဒီ top 11 finalists တွေကိုအငြင်းချင်းမရှိပဲပါလာတယ်ဆိုရက်တိုက်ခိုက်ခံရတယ်လဲကြုံရတာပေါ့အဲ့တော့ ကျွန်တော်ရဲ့အချိန်မှာစိတ်သက်ကတော့တော်တော်လေးကြပါတယ်တောက်လျှောက်ဟိုဘောနော်ကျွန်တော်ခွဲခြားတဲ့စိတ်တွေရောအများကြီးပဲဘောနော်ဒီတစ်ခုတည်းကိုပဲဖြီးပြီးတော့တိုက်ခိုက်နေရတယ်ကျွန်တော်အနေနဲ့တွေ့ရတယ်ဒီလိုမျိုးပြောရင်စိတ်သက်တွေကြတယ်စိတ်သက်တွေကြပြီးတော့ဟာငါ့အဲ့လိုပြောလိုက်တယ်ငါဒီတကယ်ပဲအဲ့လိုမျိုးလေးမှားနေလားငါဆက်လို့လို့ရမလားဆိုတော့ညီမပို့ဆိုတဲ့အရင်ဆိုအားငယ်အကြောင်း
ဖြစ်ခဲ့ကိုမဟုတ်ပဲနဲ့ပေါ့နော်ဒီဗီဒီယိုတစ်ခုပေါ့နော်ထွက်ပေါ်ရဲဆိုပြီးတော့မှမကောင်းတဲ့ page တွေကနေပြီးတော့မှ share ကြရဲ messenger ကနေပြီးတော့တိတ်ဆိတ်ဖြစ်ရနေပြီးတော့မှတော့ကျေပြန့်လာရပေါ့နော်အဲ့လိုမျိုးမိတ်ကလေးဖြစ်တဲ့တော့ပို့ပြီးတော့ထိခိုက်ရတယ်မသိစိတ်ကထမင်းစားမဝင်ညာပတ်တယ်ဆိုအဲ့လိုမရအောင်ဒါမှသိစိတ်ကနေကိုယ်ဆိုင်ကိုယ်ဝင်နေကိုယ်ဒုက္ခပေးရမယ်ဘူလီလုပ်တယ်ဆိုတာကကိုယ်ထိလိုက်ရောက်ဆောင်ကြတာဘူလီလုပ်တယ်လို့ခေါ်တယ် cyber bullying ကြတော့ကိုနဲ့လည်းထိကြမလို့နှုတ်နဲ့လည်းစကားပြောကြမလို့ဒီ platform သူတစ်ဖြင့်ဒီ phone screen တွေကဆင့်ကိုကိုရေးလိုက်တဲ့စာသားတစ်ခုကအရန်ထိခိုက်စေနိုင်စေရယ်စိတ်ခွန်အားတွေလည်းကြာရှုံးစေရယ်စိတ်မာလည်းထိခိုက်နိုင်ရနိုင်လို့ကိုမလည်းထိခိုက်နိုင်ရနိုင်တယ်ရနိုင်တယ်နောက်ဆုံး suicide case တွေထိပါရှိတယ်ဆိုရဟာကိုလည်းပို့ပြီးလက်ဖတ်မိရယ်တကယ်လူမျိုး effect ဖြစ်ပါလားဆိုတော့ကိုအရင်ခံစားလိုက်ရမှဒါယူပို့ပြီးလဲယုံကြည်သွားရယ် cyber bullying ဆိုတာတကယ်မကောင်းတာပါလားဆိုတာကိုလည်းပို့ပြီးသိသွားပါဘောနော်ဒီလူမျိုးတွေပေါ့ကျောင်းတယောက်တို့တိုက်ခိုက်ပြောဆိုကြမယ်အစားပေါ့နော်ကျွန်တော်တို့ကောင်းတဲ့ဘက်ကတွေးပြီးတော့အနာကပ်ပေါ့နော်ကောင်းတဲ့အနာကပ်တစ်ခုကိုကျွန်တော်တို့ဟိုလိုတူတူဖန်တီးကြရင်ပို့ပြီးတော့ကောင်းမယ်ပေါ့နော်ညလန်းဒီဘဝမှာကြုံတွေ့မယ်လို့မထင်ထားရတယ်ပေါ့နော်ဝန်းနေမှုတွေပေါ့နော်ကြုံတွေ့ခဲ့တယ်ကြုံတွေ့ရတဲ့အခက်ခဲအပေါ်မှာပေါ့နော်အဲ့ဒီအပေါ်မှာမှအဲ့လိုမျိုး cyber bullying လောက်ခံရတော့အယံအနာချင်းပါတယ်အဲ့အတွက်ဒီကနေပြီးတော့ဗောနော်အာဘယ်သူပဲဖြစ်ဖြစ်ဆိုရှယ်မီဒီယာကနေပြီးတော့တိုက်ခိုက်တာမျိုးပုတ်ခတ်တာမျိုးကိုရှောင်ရှင်စေချင်ပါတယ် Cyber bullying ကို not just အရင်ရှုံချတယ် Cyber bullying လောက်ကြတဲ့လူတွေက
မစင်စားဘူးတို့တခုခုပြောမယ်ဆိုရင်ပြောချလိုက်တာပဲအေးအဲ့ဒီအပြောခံရတဲ့လူဆိုလို့ရှိရင်ဘယ်လောက်တောင်ခံစားလိုက်ရမလဲပေါ့ဆောင်ရွက်မှုတိုင်းတွင်ကိုချင်းစားပါကိုထင်ပေါ်ကြော်ကြားရေးအတွက်ပေါ့နော်တစ်ဖက်သားလူတွေကိုမတိုက်ခိုက်ကြပါနဲ့လို့ကိုညီကိုနမကိုအမေကိုအမကိုအကိုကိုလေးအဲ့လိုသဘောထားပြီးကိုမိသားစုဝင်တယောက်လို့သဘောထားပြီးတော့အဲ့လိုစိတ်ကလေးတွေနေပေါ့နော်အကောင်းမြောင်ကြည့်ပြီးတော့ငွေပန်ကြပါနဲ့မတိုက်ခိုက်ကြပါနဲ့လို့ပြောချင်ပါတယ်သူတို့တွေအားလုံးပေါ့လေလူတိုင်းမှာအိမ်မက်ရှိရယ်ကိုအိမ်မက်ကိုအကောင့်ထဲပေါ်ခွင့်ရှိရယ်ဒါပေမဲ့ဒီလိုမျိုးဆိုရှယ်ကနေတိုက်ခိုက်တာတွေရမ်းများနေမယ်ဆိုရင်ကိုက strong ဖြစ်နေလို့ခံနိုင်ပေမဲ့ strong ကိုလို strong မဖြစ်တဲ့လူတွေကြတော့အဲ့ဒီအိမ်မက်ကဆက်ပြီးတော့မမတ်နိုင်တော့လောက်အောင်ဖြစ်သွားတဲ့အနေထားတွေအများကြီးပဲကြုံလာနိုင်တယ်လူတွေဒီမှာအားလုံးကတူညီစွာနဲ့သဘောထားကွဲလွဲခွင့်တော့အားလုံးရှိကြတယ်။ဒါပေမဲ့လည်းသဘောထားကွဲလွဲတဲ့အခါမှာအခြေခံအချက်အလက်ခိုင်ခိုင်လုံလုံနဲ့တဦးကိုတဦးပို့ပြီးတော့တိုးတက်စေခြင်းနဲ့ပုံစံနဲ့ကျွန်တော်တို့တွေဒီဝေဖန်အကြံပြုတာဆိုတာကဒါဟာအရန်ကိုလက်ခံလို့ရပါတယ်။လူတိုင်းအတွက်လည်းလိုပါတယ်။ဒီလိုမျိုးမှလည်းကျွန်တော်တို့တွေကလူပေါင်းပတ်ဝန်းကျင်အတိုင်းအဝိုင်းကတိထပ်ပို့ပြီးတော့အဆင့်မြင့်တဲ့ပတ်ဝန်းကျင်တစ်ခုကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်။ခင်မီခွင့်ပြောတယ်လူပေါင်းသစ်စီကိုတက်လန်းတဲ့အခါမှာတဦးနဲ့တဦးဖိဖိမမနဲ့ရိုင်းပင်းကူညီပြီးတော့ကျွန်တော်တို့တွေတဦးအောင်မြင်တာဒီအားလုံးအောင်မြင်တာပဲဆိုတော့စိတ်ဓာတ်လေးနဲ့အားလုံးသွားခဲ့လို့ရှိရင်တော့ဒါဟာဒီထက်ပိုပြီးတော့ပျော်စရာကောင်းတဲ့ဒီထက်ပိုပြီးတော့တကယ်ကိုစိတ်ချမ်းသာစရာကောင်းတဲ့လူပေါင်းပတ်ဝန်းကျင်အသက်ကလေးကိုကျွန်တော်တို့ရောက်မှာပါဒါအမျိုးမျိုးရှုတော့ပေါင်းစုံပတ်ပေါင်းစုံနေပြီးတော့ဝေဖန်နေအဲ့ဒါမှကောင်းတာတွေလည်းပါမယ်မကောင်းတာတွေလည်းပါမယ်အဲ့တော့မကောင်းတာတွေကပုံများလာတဲ့အခါမှာကြိုးစားနေတဲ့ဟိုလူငယ်တယောက်ဆိုရင်တော့ဒါအများကြီးထိခိုက်နှစ်နာရပေါ့နော်သူ့ရဲ့တက်လန်းသူ့ရဲ့ကြိုးစားမှုသူ့ရဲ့မျောလင့်ချက်တွေအတွက်တော်တော်လေးတော့ထိခိုက်နှစ်နာပါတယ်အရင်ကဒီလိုမျိုးဒီလိုအဆင့်နေအများကြီးတက်လာမယ်လို့ကိုယ်ကလည်းမထင်ဘူးမထင်တော့ဟိုငါခံနိုင်ပါရဲ့ဆိုပြီးတော့ပဲတွက်ခဲ့တာဒါပေမဲ့မထင်မှပဲနဲ့ဒီလိုမျိုး top 2ရောက်လာတဲ့အချိန်မှာအများကြီးပြောခံလာတော့ဒီစေယုံမတက်ခင်တော့အမောက်လည်းပြောတယ်မပြိုင်ရင်တော့ဘူးလို့အဲ့ကိုကိုတိုင်းလည်းဒီအနုပညာလုပ်သူစလုပ်တဲ့အချိန်မှာအာတုံခွန်ဆိုင်ရဲ့လှုပ်ရမယ့်နေရာမှာပေါ့နော်ဒီ cyber attack တွေကြောင့်မဟုတ်လို့အများကြီးစိတ်တက်ကြခဲ့ရတယ်ဒီအလုပ်ကြီးကိုမလုပ်တော့ပါဘူးဆိုပြီးတော့နေပေါင်းများစွာအော်ငိုခဲ့ရတယ်နောက်ပြီးတော့ပေါ့နော်ကျမကြီးတွေအများကြီးထိခိုက်တယ်နောက်တစ်ခါကျတော့ကိုအသက်မရှင်ကျင်တော့အောင်အထီကိုဖြစ်ခဲ့ရတယ်ပေါ့နော်အဲ့ခါကျတော့အများကြီးကိုချင်းစာပေးနိုင်ပါတယ်တကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းအဝိုင်းမှာဒီလိုမျိုးအထိုက်လုပ်နေတာကိုကိုယ့်ရဲ့ social platform သူတစ်ခု Facebook ပေါ့နော်ဒါမျိုးမှကိုကမြင်နေပြီဆိုလို့ရှိရင်အရင်ဆုံးလုံးဝမလုပ်တဲ့အချက်ကကိုကိုယ်တိုင်လုံးဝဝင်ရောက်ပါဝင်ခြင်းမလုပ်ပါနဲ့လို့ပြောချင်ပါတယ်နောက်တစ်ခုကကိုယ့်ရဲ့တငယ်ချင်းဘက်ကနေပြီးတော့ဒါမှမဟုတ်ကို cyber bullying လုပ်ခံရတဲ့ဘက်ကရည်တည်ခြင်းလေဆိုလို့ရှိရင်သူနဲ့စကားပြောပြပါဒါမျိုးရုပ်စိတ်ထမကြဖို့ဒါမျိုးရုပ်ကိုယ့်ဘက်က personal လေးစကားပြောပြပါဒါမျိုးဆိုရင်တော့ပုံပြီးချစ်ချစ်ရရဖြစ်လာမယ်လို့နေကြည့်ချင်ပါတယ်positive ဘက်ကိုသွားပါကျွန်တော်တို့ negative ကိုသွားတဲ့အခါမှာကိုယ်ကိုယ်တိုင်လည်းအကျိုးမရှိပါဘူးကိုယ့်ရဲ့ comment ကိုဖတ်လိုက်ရတဲ့လူတွေအတွက်လည်းလုံးဝကိုအကျိုးမရှိပါဘူးပြီးတော့ကိုယ့်ကိုလူတွေကပြန်မြင်တဲ့အခါမှာလည်းကိုယ်ဒီဘယ်တော့မှကောင်းမွန်တဲ့လူတစ်ယောက်ဆိုပြီးတော့အမြင်ခံမှာမဟုတ်တဲ့အတွက်ကြောင့်မလို့ပြောတဲ့လူရောအပြောခံရတဲ့လူရောပြောတဲ့လူရောအပြောခံရတဲ့လူရောစောင့်ကြည့်နေတဲ့ဘေးပတ်ဝန်းကျင်ကလူတွေရောပေါ့အားလုံးနဲ့သက်ဆိုင်ပြီးတော့ဘယ်သူတဦးတစ်ယောက်တည်းမှအကျိုးမရှိတဲ့ဟာမျိုးတော့ကျွန်တော်တို့မြန်မာလူမျိုးတွေမှာအဲ့လိုမျိုးနေအချိန်မကုန်သေးဘူးလို့ကျွန်တော်တိုက်တွန်းချင်ပါတယ်အဲ့တော့အားလုံးပဲတယောက်နဲ့တယောက်နဲ့ကိုချင်းစာနိုင်ပြီးတော့တယောက်နဲ့တယောက်နဲ့အပြန်လန်မြစ်တာထားပြီးတော့ချစ်ခင်စရာကောင်းတဲ့ကဘာကြီးကိုဖန်ဆင်းနိုင်ပါစေလို့လည်းအခြေချညာကနေဆုမကောင်းတောင်းပေးလိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်အမြဲတမ်းကောင်းတဲ့ဗီဒီယိုဖိုင်လေးပါကိုရင်လဲဒါမျိုးတွေအများကြီးတွေ့ကြုံခဲ့ရပါတယ်ကျွန်တော်ဆိုစီဇန်1နေရပါလောလောဆယ်တော့ငပယ်ဖြစ်နေပါပြီဟုတ်ကဲ့ဒါပေမဲ့ကျွန်တော်ကဟိုစိုက်ဘာဘူလင်းလုပ်တဲ့လူတွေကိုတော့ဟိုသူတို့ plain တော့မလုပ်ချင်ပါဘူးအပြစ်ပြောတဲ့အနေနဲ့မဟုတ်ပေမဲ့ကိုယ့်ရဲ့အတွေ့အကြုံရကိုကဒီထဲမှာ interview ဖြေဖို့အခွင့်မသာခဲ့လို့အခုဆိုလို့ရှိရင်ပြောရမယ်ဆိုရင်ကျွန်တော်ဆိုလို့ရှိရင် ignore ပဲလုပ်ပါတယ်မေတ္တာတက်ပဲပို့ပါတယ်ကျွန်တော်တို့ဒီဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တဲ့အတွက်ကြောင့်မလို့မြန်မာလူမျိုးတွေရဲ့မေတ္တာတရားကြီးမားတယ်ဆိုတော့သဘောတရားကိုပြတဲ့အနေနဲ့မေတ္တာပဲထားပါတယ်ကျွန်တော်တို့ဒီနိုင်ငံမှာနေလို့ဘယ်ဘာသာကိုပဲကိုယ်ဝယ်ကိုယ်ွယ်ကျွန်တော်တို့ဒီဗမာလူမျိုးတွေပါပဲခင်ဗျာအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဗမာကုံဗုဒ္ဓဘာသာမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးရဲ့အဆုံးအမတွေနဲ့အမြင်တွေတင်ပါတယ်လို့
ြောချင်ပါတယ်ပြီးတဲ့အခါမှာ public figure တွေလုံနေကြတဲ့လူငယ်တွေအကုန်လုံးလူကြီးတွေအကုန်လုံးလူလက်ပိုင်းတွေအကုန်လုံးကိုကျွန်တော်အားပေးချင်တာကအကုန်လုံးကို ignore လုပ်ပေးပါဘာကြောင့်လဲဆိုလို့ရှင်လူ900ရှိလို့ရှင်လူ400ကကိုယ့်ကိုမုန်းနေပါစေအောင်တော့တရားအတွက်ကိုသည်အလုပ်လုပ်ပါမယ်ကြံတဲ့400ကသူ့အတူမုန်းချင်မုန်းပါစေကျွန်တော်တို့ကြံနေတဲ့တရားအတွက်ကျွန်တော်တို့ဆက်ပြီးအလုပ်လုပ်ပါမယ်လို့ကျွန်တော်အားပေးချင်ပါတယ်ခင်ဗျယေရှုအားကြီးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျခဏနေရင်တော့ဖြိုးမြဲအောင်ရဲ့ round 2တည်ဆုံမှုနဲ့တူပြန်လာခဲ့ပါမယ်ခင်ဗျဒီအစီအစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ဒီအစီအစဉ်ကို title sponsor အဖြစ် Panty မှကူညီပံ့ပိုးပေးပါတယ်။တမနစ်အတွင်းစိတ်ကူးတွေကုမျိုးနိုင်တယ်လို့ဒီစိတ်ကူးအိမ်မက်တွေအကောင့်ထဲပေါ်လာဖို့ကလည်းတမနစ်ပဲလိုပါတယ်။ Oridu ကဒီနှစ်ထဲမှာဖုန်းတော်ကြီးတွေပညာရေးကျောင်းတွေနဲ့မိဘမဲ့ကြီးရာတွေကိုစက်တန်း1000ကျော်လူရန်တော့မှာပါ။ဖုန်းခေါ်ဆိုရတမနစ်တိုင်းအတွက် Oridu ကတကြက်လူတန်းတော့မှာပါ။မင်းညများပြောလေဘူရီဂျူကမင်းများလူပေးနိုင်တယ်အဲ့တော့ကလေးတွေရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတော့ပါမမရအလုပ်တွေမပြီးတော့တမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝိရှော်ကအချိန်အရန်ပေးရတာပဲတညလုံးစိန်ပြီးအကြာကြီးလျှော်ရတာအေရီယာပြောင်းတော့မှပဲအဆင်ပြေသွားတော့တယ်အေရီယာအဆင်မြင်နည်းပညာဆွမ်းနေကြအောင်အဆွမ်းတင်မှမြောက်ချက်ချင်းဖယ်ရှားနိုင်တယ်လေတညလုံးစိန်တက်ဆံမှုတွေဒီဒီဇွန်းလေးနဲ့အဆွမ်းတင်မှမြောက်ဖယ်ရှားနိုင်တယ်Area နဲ့ရှော်ရင်အရန်မြန်လေစက်ပြစိမ့်မှုလက်နဲ့ပဖို့မလို့တော့ဘူးအခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေဝေါရောင်းရတွေကအမ်ခမ်းမယ် Area ဒဇွန်းဆွမ်သူ့မှာရေးချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားတချိန်မဲရှော်ရုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နာမည်ကြီးကောင်းရှော်ရည်တွေထံပို့ကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုနောက်နှစ်ဆက်လေးနာရီကြာရင်တွေ့ရအောင်နော်အမလေးအမဲဆက်တွေကြီးပဲ Garnier Light Complete ရဲ့နင်းနေညလိုင်းခရင်ကိုတွေ့တော့မှရတော့မယ်အမဲဆက်တွေပြင်းပြီးမူနေလိန်ခရင်နဲ့ဒင်းကျင်ပါတဲ့ညလိုင်းခရင်တွေတွေ့တော့လိုက်တော့နှစ်ဆက်လေးနာရီအတွင်းအမဲဆက်ကင်းပြီးဖြူဝင်တော့တာပေါ့ Wow Garnier Light Complete တိုးတက်ပြောင်းလဲမှုနဲ့မြန်နေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုလို့ပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Origin ကရင်ကထက်ပိုပြီးရေးပါလာ Origin 4G Plus ကြောင့်အားလုံးအဆက်အသွယ်မပြတ်ရင်းနှီးမှုတွေခိုင်မြဲဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာမယ်စွမ်းအားသစ်တွေကြားယူလိုက်ပါ Oridu ဒီနေ့မှအမြန်ဆုံး 4G Plus ကိုညက် eCitizen ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ် eCitizen ကို title sponsor အဖြစ် Panty မှကူညီပံ့ပိုးပေးပါတယ်မြန်မာရောစီဇန်3တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာအခုဆက်လက်ပြီးတော့မြန်မာရောစီဇန်3 Grand Final Show ရဲ့ Round 2တည်ဆုံမှုကိုယူဆရမှာပဲဖြစ်ပါရခင်ဗျာ Round 2ကတော့ဒိုင်းတွေရွေးချယ်ပေးတဲ့တချင်းကိုတည်ဆုံရမှာပဲဖြစ်ပါရခင်ဗျာဒိုင်းတွေရွေးချယ်ပေးတဲ့တချင်းကိုအကောင်းဆုံးတည်ဆုံပြမယ့်သူကတော့ဟိုတနေ့ကအိမ်ပြန်ခရီးမှာ ARE တိုင်းတတိုင်းလုံးကပြည်သက်တွေတောင်းတောင်းဖျားဖျားကြိုဆိုခဲ့ကြတဲ့ဟင်းတရာသားလေးဖြိုးမြအောင်ဖြစ်ပါတယ
်ဖြစ်နေတယ်အခုလိုတောင်းတပြပြတားဖို့ကြိုးတော့လေလေတိုင်းမသိဝန်တာလည်းသားဘယ်လိုကြောင့်လဲတချို့တွေဆိုဒီမှာပေါ့နော်ပန်းစည်းတွေပေးကြတယ်ဒီမှာဟိုဂီတာတွေလက်ဆောင်ပေးကြတယ်ပန်းစည်းတွေအယုတ်တွေပေါ့နော်အများကြီးကလေးတွေအားစားအားပေးကြတာအရွယ်သုံးပါမဖြစ်ဘူးပါကျွန်တော်မိသားစုနဲ့အပြင်မှာတက်ပထမအဦးဆုံးဓာတ်ရိုက်ကြည့်လို့ခွင့်ကြီးဆိုတော့ကြောင်းပြတာဝမ်းသာပါတယ်ไฟเนี่ยมาเปลี่ยนไงยาวลงยอกไข่เลยมาโบว่าเนี่ยดูว่าซะแทชิโลจนตั้วได้บาบีคนเลยไอ้ตาเลยโยกออกมาแอปปองยาลาอตวยกาเนใสตูบาနောက်တဲ့အချိန်လေးမှာတော့ကျွန်တော်ခုံလွန်ရကဘိုးဖွားနေတဲ့အတူခုံလွန်ရမှာဒီဘောဇင်းကတ်ဖြစ်ပါတယ်ဒီမှာဘုန်းကြီးတွေဆုံးကတ်တယ်ဗောနော်ဒီကအဘိုးဖွားတွေကိုလည်းဒီမှာသူတို့လိုအပ်တယ်ဗောနော်အားလေးတွေမှာသူတို့သုံးမူရအောင်ကျွန်တော်အလို့ထုငွေလေးတွေလည်းကျွန်တော်ထူထမ်းခဲ့ပါတယ်ဒီနေ့ကျွန်တော်အရန်ပျော်ပါတယ်နာရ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 ာမဟာအလုံးရဲ့အနောက်မှာပါမဟာနှုတ်မရတဲ့ခလုံးတစ်ခုပါမဟာအိတ်ကမရှိတဲ့တူကျွန်တော်ရောက်ရတဲ့မှာရှိတဲ့ဒီတို့ရတဲ့အကြောင်းပေါ့နော်အမကစကူကိုကျွန်တော်လူတန်းပြခဲ့ပါတယ်ဒီအကြောင်းမှာတော့ဘာလိုဘာလိုရလဲဆိုလို့ရင်စောင်းလုံးစားဟုတ်တည်းဒီကကလေးတွေအစမပြေလို့ရတဲ့ပေါ့နော်သူအခက်ခဲဖြစ်တဲ့အတွက်သူတို့အခက်ခဲဖြစ်တဲ့လိုရတဲ့ဟာလေးတွေကိုကျွန်တော်လူတန်းပြခဲ့ပါတယ်ကျုံမြအောင်ဆေလာသားအွယ်မှာဒီလိုစတင်ပြီးတော့ဒီဘုရားရွှေကြီးကိုလှူဒန်းခဲ့ပါတယ်။နှစ်တွေကြာတဲ့အခါမှာပြန်လည်မောမှန်ဖို့အားခဲ့ပေမဲ့ထားမမြောက်ခဲ့သေးပါဘူး။ပေမရှိတဲ့နောက်ပိုင်းကိုအန်တီကြံခဲ့တဲ့အားလေးပစ္စည်းလေးတွေထုတ်ခွဲပြီးတော့ဒီဘုရားတိကိုမောမှန်မယ်လို့တော့ကျုံမြအောင်ကအမေရဲ့ပါတရေးစူးစမ်းအောင်ပဲအမေပါရမီကိုဖြည့်ကျင်လို့ဆိုပြီးတော့အဲ့ဒါလေးတော့ရှိပါတယ်။ဒါပေမဲ့အန်တီကအန်တီရွေးချယ်တဲ့အန်တီလက်ရှိပြီးသားပါ။ဘုရားလည်းတိုင်တယ်ပြီးသားပါ။ဒါကျွန်တော်ငယ်တည်းကကျွန်တော်ဘောနော်14နှစ်သားလောက်တည်းကဘောနော်မြေဘက်မှာဆိုတဲ့ဘောနော်ကျွန်တော်မျိုးရောဒီမြေရောလိုက်ဆိုတဲ့ကျွန်တော်ဗန်ဘွဲဖြစ်ပါတယ်ဒီဘွဲရတော့ဘောနော်အရာသချင်းဆိုတဲ့ခါမရန်လောပါကြည့်အခုဆိုမှလားမဆိုရင်ကျွန်တော်တက်မယ်ဟုတ်ပါတယ်သူကအဲ့ဒါတော့သူရဲ့လုံးဝဟာအာသာချက်ပဲတကယ်တော့ဒီနေ့လေးကြားလိုက်ကြားလိုက်ကြားကျွန်တော်မိသားစုတွေအဲ့လိုအများကြီးအားပေးတော့ထင်တော်မထားဘူးတကယ်ကျွန်တော်အယံပျော်တယYou're beautiful.
ချုံမြောင်တော့လက်ခုပ်တမ်းများချီးမြှင့်ပေးပါဦးလိုက်ဗန်ဒါစကေဇူးတင်ပါတယ်အောက်ကမမတွေအကုန်ကြွေစင်းအကူကအကြံပေးမလို့နောက်တစ်ပွင့်ကိုယူပြီးတော့အန်ကဲ့ရဲ့တင်းချစ်သူပေးရမှာဟုတ်ကဲ့တိုင်းရဲ့စကားသားနားထောင်ချင်ပါတယ်ခင်ဗျာကိုရန်လေးစပြောပေးပါဦးခင်ဗျာ အမှန်တရားပါဗျာအမှန်တရားပါဗျာညီလေးအခုတော့ပြန်ပြီးငေးယူရတယ်အဲဒီချင်းလေးကလွယ်မလို့တအားခက်တာတော့အဲညီလေးအတန်နဲ့လဲလိုက်အောင်ဆိုတယ်ပြီးတော့ performance ကလှုပ်သွားတာအရန်စိတ်ဝင်စားဖို့ကောင်းတယ်မတင်တာမို့ကြီးကျွေးပြီဟမ်ဟမ်ရမ်းပြောတဲ့ကောင်းပါလေ ရမ်းပြောတဲ့ကောင်းပါတယ်အဲ့တော့တယောက်ပြီးသားပါတယ်ဗျာဂုံယူပါတယ်ကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့အန်ကဲပြောပြပါဦးခင်ဗျာအဲတချင်းလေးဒီတချင်းပုံစံတမျိုးလေးပေါ့နော်ပျော်စရာလေးပေါ့ပျော်စရာရှင်စရာလေးပေါ့နော်သူပြီးလေးရလဲတက်လာပါပါလေးသူခုံခုံလေးပေါ့နော်အန်ကဲတို့တော့ဒီမှာထားပြီးတော့ကကျင်နေတယ်တင်စားကိုပြောနေတာကဲကအောင်လို့ ตัวมะกะมะกะเยอกว่าก้าวเนี่ยตะမျိုးตะบาตาป่ะเนาะหมองผู่เมี่ยอ๋องก็อะคือตลอดขี้ตวาดาเนี่ยเนาะโมดิมิดาเนี่ยเลเวลก็เลยโหว่าผิดนี่แหละทีเนี่ย laryngitis มีเลเวลมาฮะตันน้านี่บาเรโมดิมิพี่တော့ดิเอ้ยป่ะโมดิมิพี่တော့ไอ้นี่ปัดพี่တော့ดิเลเวลเนี่ยมาโหมาตะชิ้นโซเรอจ้อโหตวาดพี่တော့มา အနောက်ရှက်ပေးတဲ့လေရန်ဂျာဒီစ်လေးဖြစ်နေတယ်လေစေးတွေပါတောက်ရလားဟုတ်ကဲ့တောက်ပါတယ်တောက်ပါတယ်နော်ဟုတ်ကဲ့အင်းအတန်းမင်းအတန်းငကိုတန်းဒါလည်းအများကြီးကြည်လင်တယ်လေကြည်လင်ပြီးတော့မှအကျဲ့ကြီးပဲနော်ဒီတချင်းလေးကိုမင်းကဟို feeling လေးနဲ့ပေါ့ရင်ထဲကမုတ်လေးနဲ့တမျိုးလေးမင်းကဆိုတာပေါ့နော်နားထောင်လို့အမြဲတမ်း live ဖက်ပါတယ်စောစောပိုင်းကပါ video clip မှာလည်းအံကတွေ့လိုက်တယ်အေယာဝတီတိုင်းတိုင်းလုံးပဲနော် ဟုတ်ကဲ့ဟုတ်တယ်ပြီးတော့မြန်မာပြည်မြေပုံကိုကြည့်မယ်ဆိုလို့ရှိရင်လဲကွာအံကတွေ့ပြီတယ်မြန်မာပြည်မြေပုံမှာတောင်ရောမြောက်ရောအရှေ့ရောအနောက်ရော
အားလုံးမှာ7ခဏနေတွေ့နေရတယ်7 7 7ဆက်လိုက်ပြီးတော့မေးစူးစားပေါ့ကွာအငယ်ခေါင်းထဲမှာတတိယလုံးတစ်ခုမှာကျင်လာတော့ဟိုနေမူရစေဝါတို့အယက်သေးစာတို့ကိုဂီတအတွက်ဘာမှသွားမလုပ်နဲ့သူတို့ကဂီတနဲ့ပတ်သက်လို့ဘာမှအထောက်အကူအားမပေးဘူးเนาะမင်းအခုလည်းလှုပ်လည်းမနေပါဘူးအငယ်သိရသလားဟုတ်ကဲ့เนาะမူရစေဝါအယက်သေးစာဂီတကိုဒီဆိုတဲ့နေရာမှာပရိသတ်ကိုဖြော်ပြတဲ့နေရာမှာမိမိရဲ့ခန္ဓာအတွင်းကငိုမူလအာအဲ့ဒီအာကတံပိုးအကြီးဆုံးနဲ့အထက်မြက်ဆုံးပဲအပကြီးကအားတွေကဘာမှယုံကြည်စရာမရှိဘူးဒါလေးကိုကြုံတော့မှာပါရစေကျေးဇူးတင်ပါတယ်ကွာဟုတ်ကဲ့ကျေးဇူးတင်ပါတယ်အကေကိုမျိုးကြောင့်ပြောပြပါဦးခင်ဗျာခုနကဗီဒီယိုကလစ်တွေကစီးနေကိုကြည့်ရတာအရန်ကိုဂုံယူမိပါတယ်ဘာကြောင့်လဲဆိုတော့ဒီမြန်မာ idol ဆိုတဲ့အစီအစဉ်ကဒီ3လအတွင်းမှာလူတယောက်ကိုဒီလိုမျိုးဖြစ်သွားအောင်လုပ်ပေးနိုင်တယ်ဆိုတော့ကိုကအဲ့ဒါကိုဆက်ထိန်သွားဖို့ပဲလိုပါတယ်နော်အဲ့ဒါလေးပဲပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ဟုတ်ကဲ့မနေ့ကပြောပြပါဦးခင်ဗျာဟုတ်တယ်ကိုမျိုးချော့ပြောတဲ့အချိန်မှာဆက်ပြီးထိန်သိမ်းသွားပါအောင်ကပြောသလိုလဲရှောင်းချင်ပါကိုရန်လေးပြောခဲ့သလိုလဲဟုတ်ပါတယ် performance မှာမောင်လေးကညနာအမူအရာကပါပါပြီးတော့လုံနိုင်တာကိုလည်းတွေ့ရတယ်အဲ့ဒီအတွက်ရှေ့ရှောက် MTV တွေရိုက်တဲ့အခါမှာမောင်လေးတချင်းအတွက်အရန်ကိုအသုံးဝင်ပါတယ်အခုဒီနေ့တချင်းမမတချင်းကတော့တနိုင်ငံလုံးမှာရှိရဲ့မောင်လေးကိုချစ်တဲ့ပြိတ္တမမတွေကိုဖမ်းလိုက်တဲ့ကျွေစင်းသွားအောင်ဖမ်းယူလိုက်တဲ့တချင်းပဲဒီမမကြီးကထိတ်ဆုံးအောင်ပေါ့အဲ့တို့မျိုးကြောင့်ဒီပန်းလေးလိုချင်သူလည်းမရနိုင်ဘူးအားကြနေလို့လည်းမရတော့ဘူးအဲ့တော့မောင်လေးရှေးရှားသချင်းနေဆိုတဲ့အခါမှာပြိတ္တတွေကိုခုလိုသချင်းမျိုးလေးလိုပဲလေပြိတ္တတွေနဲ့သက်ဆိုင်တဲ့အသီးသီးပေါ့မြမလေးလိုသချင်းမျိုးခါလေးကြရင်လည်းအကိုရီညီရီအဲ့လိုမိသားစုဝင်နေတဲ့သက်ဆိုင်တဲ့သချင်းမျိုးအများနဲ့သက်ဆိုင်တဲ့သချင်းမျိုးပေါ်လွင်အောင်မောင်လေးကစိုးနိုင်တဲ့အရေးချင်းစွမ်းရည်အပြည့်အဝရှိရအောင်တွေ့ရတယ်အဲ့တော့ဒီနေ့မောင်လေးပြတဲ့ပန်းလေးကိုလိုချင်တဲ့မမတွေရှိရင်ကျွန်မစီကိုလာခဲ့ပါမယ်ဖောက်ပေးမယ်ဘသူရှိလဲလက်ညိုးထောင်လက်ညိုးတွေထောင်နေပြီဟိုမှာအများကြီးပဲမောင်လေးတို့အမအများကြီးဝမ်းသာတယ်ဂုံယူတယ်နော်မောင်လေးကျေးဇူးတင်ပါတယ်မဟုတ်ကဲ့ထိုင်လေးရောက်လုံးကျေးဇူးများကြီးတင်ပါတယ်ကဲညီလေးကဲဂုံယူပါတယ်ညီလေးတို့ဝမ်းသာပြီးဒီစကားတန်လေးကြားကြင်ပါတယ်ပြီးတော့ဒီတစ်ချင်းလေးချင်းခဲမှုခက်ခဲပိုင်းတွေအတန်တန်နေရဆိုတော့လေပြောပြပေးပါအောင်ညီလေးဒီတစ်ချင်းနဲ့ပြောသက်ပြီးတော့ဘောနော်အတန်လည်းနားနေတယ်ပြီးတော့ဒီတချင်းကလည်းတော့မလွယ်ပါဘူးလွယ်မလို့လည်းသူခက်ပါတယ်ဒီတချင်းမှာတော့နည်းနည်းလေးစူးစမ်းပါတယ်ဟုတ်မမတွေတော့စကားလေးတခွန်းလားမမတွေတော့မဟုတ်ပါဘူးဒီအကုန်လုံးကျွန်တော်ချစ်ပါတယ်အားလုံးကျွန်တော်ချစ်တယ်နော်ဟုတ်အားလုံးကျွန်တော်ချစ်တယ်အလျှောက်ကောင်းတယ်ဟုတ်ကဲ့အောင်မြင်ပါသေးဗျာဟုတ်ကဲ့ပရိသတ်များခင်ဗျာဒီနေ့ညဟာရှင်မြိုင်တဲ့ပုံစံမျိုးမဟုတ်တော့တဲ့အတွက်ဖြိုးမြောင်အတွက်ဗုတ်ပေးဖို့မလို့ဟာတော့ပါဘူးခင်ဗျာဒါပေမဲ့ Oridu နဲ့မြန်မာ idol တို့ဘူပေါင်းပြုလုပ်မယ်လူတန်းမှုအစည်းအဝေးတွေမှာတော့ပါဝင်ခြင်းနဲ့ဆိုလို့ရှိရင်เนาะမြန်မာ idol season 3 top finalist 1 2 11 12ဦးလုံးရဲ့ဗုတ်တင်နံပါတ်တွေကို7 4လုံးစီကို Oridu phone နဲ့ SMS ပေးပို့မှာပဲဖြစ်ပါတယ်ဒီကရတဲ့အလူငွေတွေကိုတော့ရေဘေးမိဘေးစတဲ့တဘာဝဘေး NDA တွေကြောက်ရောက်တဲ့နေရာတွေမှာလူတန်းဖို့အတွက်ဗုတ်တင်လိုင်းကိုဖွင့်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာအခုချိန်ထိလဲဗုတ်တင်လိုင်းကဝင်ထားဆဲဖြစ်ပါတယ်ဆက်လက်တည်ဆိုရမယ့်ပြိုင်ပွဲဝင်ချမ်းမြေ့မောင်ချိုကတော့ကျန်းမာရေးအခြေအနေကြောင့်အခုချိန်ထိလာရောက်နိုင်ခြင်းမရှိသေးပါဘူးဒါပေမဲ့ချမ်းမြေ့မောင်ချိုရဲ့ round 2ရှင်ပြိုင်မှုမှာပြသဖို့အတွက်ပြင်ဆင်ထားတဲ့ video file လေးကိုလည်းပရိသတ်တွေမြင်တွေ့နိုင်ဖို့အတွက်ဖွင့်ပြပေးလိုက်ပါတယ်အတူတူကြည့်လိုက်ရအောင်ခင်ဗျာမြန်မာ idol season 3 grand final ကိုတက်ရောက်နိုင်ခဲ့တဲ့ချမ်းမြေ့မောင်ချိုရဲ့ home visit ကြီးစဉ်စတင်ပါပြီ။ခုကြောင်ရောက်ပြီ။ပြောချဲတို့လည်းတွေ့ရတော့မယ်။ပြောအခုကမူစားစနေနဲ့ဖြစ်တယ်။အဲ့တော့ချဲလေးမမူသွားစားမယ်။ပထမအုံဆုံးနေနဲ့သူမငယ်စဉ်ကတက်ရောက်ခဲ့တဲ့ကျောင်းတော်ကြီးစီကိုတွားရောက်ခဲ့ပါပြီ။
တွေ့တာပေါ့နော်အเจ้าဆံမလည်းအားထုတ်တာပေါ့နော်ဖြစ်တယ်ကလေးတင်းလေးတွေကအစဘောင်းဘောင်းချိုးဆိုပြီးအဲ့လိုမျိုးသိနေတဲ့အတွက်အရင်လဲဝမ်းတာတယ်အဲ့ဒီပုံမှာတမီးကတော့သူတို့အပြာချိုးနှက်အောင်တမီးကတော့အကောင်းဆုံးကြိုးစားတော့မယ်ပြီးတော့ဒါကလည်းနောက်ဆုံးအပတ်ဖြစ်တဲ့အတွက်ဟိုဒီအပတ်မှာကိုကအကောင်းဆုံးမလုပ်ပြနိုင်ရဲ့နောက်ထပ်မလုပ်ပြနိုင်တော့ဘူးအဲ့တော့တင်းဒီအပတ်မှာဒီပြိတ္တကြီးကျင်းနဲ့အားမှုရှိအောင်အပြာချိုးနှက်အောင်တင်းအကောင်းဆုံးကြိုးစားတော့မယ်ဘုံဘွေလေးလေးဟောတိုင်းတိုင်းလေးနေတတ်တယ်တကယ်ချင်းပေါင်းတင်လဲခင်မင်းနဲ့ပြပြနေတတ်တဲ့သဘာဝလေးရှိပါတယ်ဒီလိုအားလတ်တဲ့အချိန်လေးဆိုများသောအားဖြင့်အချင်းလေးဆိုနေတတ်တယ်အချက်တို့လည်းအားတဲ့အချိန်လေးအချင်းလေးခါလေးဆိုပြပါဘူးသမီးချမ်းမြေမောင်ချူဒီချက်အနေနဲ့တော့သမီးရဲ့ဒီပွဲစဉ်လေးတွေကိုလည်းကြည့်ဖြစ်ပါတယ်သူတကယ်လို့အများဒီဂီတပေါ့နော်ဒီအဆိုပညာဘက်မှာဒီလိုပညာရက်တွေကိုစီးပွားရင်းနဲ့သူအထွတ်ထိပ်ကိုရောက်သွားနိုင်မယ်ဆိုရင်တော့သူ့ရဲ့အတန်ချူချူလေးနဲ့လောကတစ်ပင်အလှဆင်နိုင်ပါစေလို့မေတ္တာပို့ဆုတောင်းနေပါမယ်ကျူးတွင်နေကြတယ်တငယ်ချင်းတို့ကျောင်းသားကျောင်းသူတွေသင်ကြားခဲ့မှုရဲ့ဆီယာမတွေနဲ့တွေ့ရတော့ကျောင်းတော်ကြီးစီကိုပြန်လာရတာချမ်းမြေမောင်ချူအတွက်ပျော်ရွှင်စရာခိုက်တန့်လေးဖြစ်ခဲ့ပါတယ်ဆက်လက်ပြီးတော့ချမ်းမြေမောင်ချူတွားရောက်မှာကတော့哇米巴水喵喵呢就叫叫爸爸杀到亚达嘎千米毛球转အိမ်လွမ်းကိုအနေငယ်ရောပါစေခဲ့ရမှာပါပဲ။ဆကဒီစင်ပေါ်မှာကို့အချစ်တဲ့သူတွေကိုအားပေးကို့ဘယ်လိုမှခက်ခော်ပေးရပုံစံကို just be yourself ကိုကိုကိုငငယ်ကမကြည့်တာအိမ်မှာဆိုသလိုမျိုးရှောက်ပေါ်ပြီးဆိုသလိုမျိုးလွတ်လွတ်လပ်ပပပပဆိုချလိုက် This is your stage ပါတိလားဘာမှမလိုမှလို့တက် Okay I think Junu Junu like the bye bye ဒါပါပါသူမနောက်ထပ်သွားပါကဘယ်နေရာဖြစ်မလဲမိဘမဲ့ကလေးများကိုမုတ်လူတန်းခဲ့ရတဲ့အတွက်ချမ်းမြေမောင်ချူတယောက်ပျော်ရွှင်ကြည်နူးလို့နေပါတယ်ချမ်းမြေမောင်ချူရဲ့ခီးစဉ်ကမပြီးဆုံးသေးပါဘူးဒီလက်မောင်ချူအရင်လည်းရခုံတယ်ဘာလို့လဲဆိုတော့ပထမအောင်ဆုံးဖန်တွေကိုတွေ့ရမှာဆိုတော့ပြောသူတို့ရှိမှလက်ပေါ်ဘာလဲဖြောပြီး
နိုင်မယ်လို့ပြောလဲပါတယ်ပြီးတော့ဒီဘလောက်အများကြီးလာမယ်တော့မသိဘူးဒါပေမဲ့အများကြီးလာရင်လည်းရန်ဝတ်သားမိမယ်နည်းနည်းလေးလာလည်းဘာမှဖြစ်ပါဘူးတိတ်ဝန်တော်ပါတယ်ဘာလို့ဆိုပရိသတ်ရှိရတဲ့တိတ်ချင်နေတယ်ပါအပန်လေးကိုကြားနေရတယ်ဘယ်သူဘယ်သူပရိသတ်များနဲ့တွဲဆုံပွဲစီကိုတွားရောက်တာပါခမ်းမတစ်ခုလုံးပြည့်လာရောက်တွဲဆုံကြတဲ့ပရိသတ်များကြောင့်သူမရမ်းပျော်ရွှင်ခဲ့ရပါတယ်ဒီအကိမုံရည်ကြပြင်ဆင်လာခဲ့တော့ဂျမ်းမြေမောင်စုအတွက်ဖန်အောင်ဝမ်းသာဖြစ်ခဲ့ရပါတယ်ပရိသတ်ရဲ့လက်ဆောင်ကိမုံတွေကိုအတူတူခွဲကြရင်ပျော်ရွှင်စရာအမှတ်ရများဖန်တီးဖြစ်ခဲ့ကြပါလိမ့်မယ်အဲ့နောက်မှာတော့ပရိသတ်များကိုတချင်းများတီဆိုပေးရင်ချမ်းမြေမောင်ချုံနဲ့ပရိသတ်တွေရဲ့ပျော်ရွှင်စရာအကောင်းဆုံးအချိန်ခါလေးဖြစ်ခဲ့ရပါတော့မယ်။ဒီကြိုးမှာဆိုပါရှိခဲ့တာလေးကိုခွလို့ပြီးတော့ရှိခဲ့ပြီးရဲ့အတွက်ဒီပြည်သက်ကြီးအားလုံးတပင်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒါကတော့ချမ်းမြေမောင်ချုံရဲ့ round 2ရှင်ပြိုင်မှုမှာပြသဖို့အတွက်ပြင်ဆင်ထားတဲ့မြန်မာအရော်ခီးစဉ်တစ်လျှောက်ကအမတ်တရပုံရိပ်များပဲဖြစ်ပါတယ်ခင်ဗျာ။ချမ်းမြေမောင်ချုံနဲ့ကျွန်တော်တို့အမြန်ဆုံးနေကောင်းလာဖို့ကြံပါဖို့မျှော်လင့်ပါတယ်။သူဒီပွဲကိုရောက်ရှိလာဖို့အတွက်လည်းကျွန်တော်တို့တစ်ဖွဲ့သားလုံးစောင့်နေစေပါပဲခဏနေရင်တော့မြန်မာရောတေးတန်ရှင်တွေရဲ့သီဆိုဖျော်ဖြေမှုနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာအီစီစင်ကို official telecom sponsor အဖြစ် Oriduma ကိုညီပံ့ပိုးပေးပါတယ်ဤစီစဉ်ကို Title Sponsor ဖြစ် Panty မှကူညီပေးမှုပြပါရယ်။မမရ။အလုပ်တွေမပြီးတော့သမီးကိုအင်စာကူကြည့်ပေးချင်မရအောင်အဝိရှော်တာအချိန်အရန်ပေးရတာပဲ။တညလုံးစိန်ပြီးအကြာကြီးရှော်ရတာ။ Area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ်။ ADA ရဲ့အဆွင့်မြင့်နည်းပညာဆွမ်းနေကြောင်းအဆွင့်တင်မှန်မြောက်ချက်ချင်းဖယ်ရှားနိုင်နေလေ။တညလုံးစိန်တတ်ကြမှုတွေဒီဒီဇွန်းလေးနဲ့အဆွင့်တင်မှန်မြောက်ဖယ်ရှားနိုင်နေ Area နဲ့ရှော်ရင်အရန်မြန်တယ်။စက်ပြစိန်မှုလက်နဲ့ပုတ်ဖို့မလိုတော့ဘူး။အခုဆိုသမီးနဲ့အတူအင်စာတွေကူလုပ်ပေးနိုင်ပြီလေ။ဝေါ်ရှမ်းတွေကအဲ့မခံမေးအင်းရဲ့ဇွတ်ဆွမ်တိုးတက်ပြောင်းလဲမှုနဲ့ငြင်းနေတဲ့ကဘာကြီးကိုအမိလိုက်နိုင်မှုမျိုးပါတယ်ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာ Oridu ကရင်ကထက်ပိုပြီးရေးပါလာ Oridu 4G Plus ကြောင့်အားလုံးအဆက်သွယ်မပြတ်ရင်းနှီးမှုတွေခိုင်မြဲဖို့ပိုပြီးလွယ်ကူလာစိတ်ကူးအိမ်မက်တွေတကယ်ဖြစ်လာတယ်စွမ်းအားသစ်တွေရယူလိုက်ပါ Oridu ဒီနေ့မှအမြန်ဆုံး 4G Plus ကိုညက်ကိုလစောမြင်မာခြင်းအဆီဓာတ်မြင်မာခြင်းကယ်လိုရီမြင်မာခြင်းစားရပြဿနာတွေကိုကူညီနိုင်မဲ့မေဇင်နေတာစီကိုဥရောပနိုင်ငံရဲ့အကောင်းဆုံးကုန်ကျန်းများမှထုတ်လုပ်ထားပါတယ်မိသားစုလမ်းကျန်းမာပျော်ရွှင်ဖို့မေဇင်နေတာစီကိုရွေးချယ်စို့ဝီလ်မာသူ့မှာရည်ချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားတချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာသာပျောက်ကင်းစေလို့နာမည်ကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ
Head and Shoulders မြို့သားတွေရဲ့ယုံကြည်မှုမမရဲ့အလုပ်တွေမပြီးတော့သမီးကိုအင်စာကူးကြည့်ပေးချိန်မရအောင်အဝေးလျှော်တာအချိန်အရန်ပေးရတာပဲတညလုံးစိမ်ပြီးအကြာကြီးလျှော်ရတာ area ကြောင်းတော့မှပဲအဆင်ပြေသွားတော့တယ် area ရဲ့အဆွေမြင့်နည်းပညာဆွမ်းနေကြောင်းအဆွန်တင်မှမြောက်ချက်ချင်းဖယ်ရှားနိုင်နေလေတညလုံးစိမ်တတ်ဆန်မှုတွေဒီဒီဇွန်းနဲ့အဆွန်တင်မှမြောက်ဖယ်ရှားနိုင်နေ area ကြောင်းအရန်မြန်နေစပ်ကြစိမ်မှုလက်နဲ့ပဖို့မလို့တော့ဘူးအခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေဝေါးချန်လီတူရအမ်ခမ်းမေအီဒီယတ်ဇွန်းဆွမ်းတမနစ်အတွင်းစိတ်ကူးတွေကွန်မြူနိုင်တယ်လို့ဒီစိတ်ကူးအိမ်မက်တွေအကောင့်ထဲပေါ်လာဖို့ကလည်းတမနစ်ပဲလိုပါတယ်။ WeDo ကဒီနှစ်ထဲမှာဖုန်းတော်ကြီးတွေပညာရေးကျောင်းတွေနဲ့မိဘမဲ့ကေယာတွေကိုစက်တန်းတစ်ထောင်ကျော်လှူဒါန်းတော့မှာပါ။ဖုန်းခေါ်ဆိုရတမနစ်တိုင်းအတွက် WeDo ကတကြက်လှူဒါန်းတော့မှာပါ။မိနစ်များများပြောလေ WeDo ကများလှူပေးနိုင်တယ်။အဲ့တော့ကလေးတွေရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတော့မှာ EC Singo official telecom sponsor အဖြစ် Oridu မှကိုညီပံ့ပိုးပေးပါတယ်။ EC Singo title sponsor ဖြစ် Pantee မှကိုညီပံ့ပိုးပေးပါတယ်။ Myanmar Idol Season 3 Grand Final Show တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။မြန်မာအရော season 3မှာလာရောက်ရှင်ပြိုင်ကြတဲ့ပြိုင်ပွဲဝင်တွေထဲမှာရုပ်ချောတဲ့မိန်းကလေးလေးအများကြီးတွေ့ရတယ်လို့ style ခမမိုင်တဲ့ယောက်ျားလေးပြိုင်ပွဲဝင်တွေလည်းအများကြီးပါဝင်ပါတယ်ခင်ဗျာဒီနေ့ညမှာသူတို့တွေအတွက်အမှတ်တရလေးပြုလုပ်ထားတာလေးရှိပါသေးတယ်ခင်ဗျာအတူကြည့်လိုက်ရအောင်မြန်မာအရော season 3ကိုဝင်ရောက်ရှင်ပြိုင်ကြတဲ့ညပြလာတဲ့ပြိုင်ပွဲဝင်တွေထဲမှာစပချောမောတဲ့မိန်းကလေးများတိုင်းမိုင်းမိုင်းနဲ့စမတ်ကြရဲယောက်ျားလေးပြိုင်ပွဲဝင်များလဲပါဝင်ခဲ့ပါတယ်ချောမော်ရဲရုပ်ရည်နဲ့လိုက်ဖက်အောင်တခြင်းကိုလဲလှပစွာတီဆိုနိုင်ခဲ့လို့ဒိုင်တွေရဲ့နှစ်သက်အားရမှုတွေကိုအရယူနိုင်ခဲ့တဲ့သူတွေပြိုင်ပွဲမဝင်ခင်မှာလဲတခြင်းတွေကိုနားထောင်ရင်ကြိုတင်ပြင်ဆင်နေကြသူတွေအကောင်းဆုံးတီဆိုရှင်မြန်ခဲ့ကြလို့ဒိုင်တွေရဲ့ဂျင်းနဲ့အားရမှုကိုရရှိခဲ့ပြီးနောက်တဆင့်ကိုတက်လန်းဝင်ရတဲ့အတွက်မိသားစုတငယ်ချင်းတွေနဲ့အတူပျော်ရွှင်မှုတွေကိုမျှဝေခဲ့ကြသူတွေမြန်မာ Idol Season 3ရဲ့ရှင်ပြိုင်မှုအစစ်အစစ်မှာတချင်းကိုအကောင်းဆုံးဖြစ်အောင်တည်ဆိုနိုင်ရုံသာမကဖက်ရှင်ပိုင်းမှာလည်းအမိုက်စားဆင်ရင်ပြီးရှင်ပြိုင်ရသူတွေကိုလည်းတွေ့ခဲ့ရပါတယ်ကြာကတော့မြန်မာအိုင်ဒယ်ခီးစဉ်တစ်လျှောက်မှာတွေ့ကြရတဲ့လှပကျော်ရှင်တဲ့မိန်းကလေးများနဲ့စတိုင်ကြတဲ့ယောက်ျားလေးများပဲဖြစ်ပါတယ်ခင်ဗျာဒါတွေကတော့ယူချောရဲ့မိန်းကလေးပြိုင်ပွဲဝင်တွေနဲ့စတိုင်ကမမိုင်နဲ့ယောက်ျားလေးပြိုင်ပွဲဝင်တွေအတွက်စီစဉ်ထားတဲ့အမှတ်တရပုံရိပ်တွေပဲဖြစ်ပါတယ်အခုဆက်လက်ပြီးတော့ Top 11ပြိုင်ပွဲဝင်တွေရဲ့ဒီဆိုဖျော်ဖြေမှုကိုရှုစားမှာပါခင်ဗျာဆက်လက်ဖျော်ဖြေမယ့်သူကတော့နေခမ်းမင်းသစ်ဖြစ်ပါတယ် Rock and roll baby Oi Okay, y'all got it. Thank you.
ยกว่าကျေးဇူးများတင်ပါတယ်ဖြောပြေတင်ဆက်ပြသွားတယ်နေခန့်မင်းသင်ကိုကျေးဇူးအထူးပဲတင်ရှိပါတယ်ဆက်လက်ပြီးတော့နောက်ထပ်ဖြောပြေတင်ဆက်မဲ့သူကတော့စွမ်းပြည့်အောင်ပဲဖြစ်ပါတယ်ခင်ဗျာจุดทิ้งมีมติ
ဆက်ပြီးအောင်ရေးကျေးဇူးများတင်ပါတယ်ဆက်လာပြီးတော့ဒီဆိုပြောပြမယ့်သူနောက်တစ်ယောက်ရှိပါတယ်သူကတော့ season 2ရဲ့ winner တောင်းငယ်ဖြစ်ပါတယ်ခင်ဗျာတောင်းငယ်ဒီဆိုပြောမှုကိုရှူစားလိုက်အောင်လားခင်ဗျာSo we love the chillo Yeah I'm in just something high and I tie nine and light time machine lady the eye deep bones and no man need chat love
ဖို့ချင်ရင်ပြောဆိုမချရင်ဆဲဆိုတဘာဝတရားဖို့ရရကိုခွင်းလို့ဒီကမောပါရမီနဲ့တော့ငါမှခက်ခဲတော့ Yeah ခဏရင်ပေါက်ထွက်ပေါ်နိုင်တယ်ဒီတော့တော့များကိုထိတ်ချုပ်ပြီးဟီးဟီးလွန်ဆွေးဆိုတာများလောင်းဝေးနေစရာရှာငါဘဝမှာဟေးကျေးဇူးတင်ပါတယ်။လာရပြောပေးပေးတဲ့တောင်းငယ်ကျေးဇူးများကြီးတင်ပါတယ်ညီလေး။ညီလေးဒီတက်မကအောင်ပြပါစေဗျာ။ကျေးဇူးတင်ပါတယ်။ပိန်သွားသလိုပဲနော်ညီလေး။ကျော်အစေးခံလို့နည်းနည်းပိန်သွား။ကျော်ချစ်ရတဲ့သူမေဘရန်ရောမပါလားဟုတ်လား။ပါတယ်။ဟိုမှာပမာလည်းမကြည့်။ဟိုမှာအားလုံးအားလုံးအမှတ်တရဖြစ်တော့မေဘရန်ညီလေးတကွက်လောက်ညာနေပါပြီ။ကျေးဇူးတင်ပါတယ်ဒီနေ့ဒီမကအောင်ပြပါတယ်ဗျာ။ဟုတ်ကဲ့ပါ။အခုဆက်လက်ပြီးတော့မြန်မာရတော့ season 3မှာလာရောက်ရှင်ပြိုင်ကြတဲ့ပြိုင်ပွဲဝင်နေတဲ့အခါတချို့ရဲ့ပျော်စရာအမှတ်တရပုံရိပ်တွေကိုစူးစီးတင်ဆက်ပေးထားတဲ့ video file လေးကိုပြသပေးခြင်းပါတယ်ခင်ဗျာ။ကြည့်လိုက်အောင်လားခင်ဗျာ။မြန်မာရတဲ့ season 3ရဲ့မေးလို့မရတဲ့အမှတ်တရတွေထဲမှာဒိုင်းနေတာမကပရိသတ်တွေရဲ့ရင်ထဲမှာပါစွဲတင်ကြံရစ်နေခဲ့တဲ့ပျော်စရာကောင်းတဲ့ပုံရိပ်တွေကတော့You've been having a really bad dream. Oh, oh, you're so like so close to me. Oh, oh, nothing more than empty sheet between our love, oh, our love, our love. Whoa. Baby, I know I could be all you need. Why, oh, why, oh, why? I wanna love you. If you only knew how much I love you. So why not me? You won't ever know. You're listening to me, Oma. No doubt in Oma. Yeah, yeah, yeah. Oh, they cheated. Can they cheated? Oh, blah. Go to the dinner quadrate. Down to the wine. Guy and ta. Dread a way of carry. Mom, to lay a day out there. Managing bull. Go away, nay, my bongre. Gabi, I don't like that. Not to you, quick to red, salty, nay. Say, look, Samu, you go, Piotabi. Can you hear him? Say, look, Colonel. A swango, Shimbian, do you hear how little? Mimi lay your boat, a chain jammies or sounds like the other two. The chin so boat, KK in it, eh? Behind one way to a tiny Abbe Muga.岁月叫追起的年代，为伢老为你等，为中国人民啥的，呀呀，你那没多少年头了呀，呀呀呀，人民的嘛，困难轻松的看的，期待的，接那说看有没门口的耶，没呀没呀，没呀来过呀，再点楼下的那工作没做好，那肯定。မစွာရတော့ဆိုရင်းလာနေနေအသက်ရရဟန်းနင်းတို့ကိုကြီးတို့ခဏလေးနေလို့လာအောင်ခဏလေးမမီတာပိုက်စားနေဟုတ်တယ်ဒါလေးဒါလေးဝါကွာနော်ဒါဒါသာလာမီတာသာပုံရတယ်ဒါလေးဝါတယ်ကွာဒီစားတယ်ကနေပုံသွားရေရအန်ဒီကတေချာတင်းထားတာစားလိုက်ဒါလေးတော့ဟုတ်သေးတာစားလိုက်ခဏလေးယူနေချန်နဲ့ရှိတယ်ဟုတ်တော့ရင်မထားတော့လောက်ပါမင်းဘိုက်စားရင်တပူပြစ်သွားမယ်ဆောင်ရမေးပါမှာညဆုံးမယ်လို့ဆိုနေတယ်လို့လို့ဒီမှာရေးကြတယ်ဘောဝါဖြစ်သွားတယ်
ားနေတယ်။ပိုက်စာလို့ဟုတ်လား။ပိုက်စာပြီးစာအားရင်ပြီးစာကုန်ရတယ်။ခွင်းလို့ချင်းဆိုတဲ့အခန်းကိုကျွန်တော်မေ့ရပါတာစာလား။ငါကိုယ်တိုင်မသေးချာလဲဘယ်လိုများလဲမဆိုးဖြစ်လိုက်တာကိုဖြစ်လိုက်ယေးယေးနောက်ချင်းတော့ပြောခြင်းသေးတချင်းငါရဲ့ချင်းမင်းရှိတဲ့နောက်ရပါပြီ你就是你老婆的 beauty， 被牛牛是抓你战士，被谁男士杀死，怕吃惊啊，怕个牛不飞。龙老五也比，也比也比。天那么苦，我有点美。你们 ，sorry。哪来毛病？没把个比送个人来，我把个没比送那么正。မင်းပဲငါတို့ဥပြခငါရမကြီးတတ်တော့ခအောင်ပါပဲကွာနောက်ဆုံးနေနဲ့ please ဒူးထောက်ရတောင်းမှန်တာတော့ဖုန်းနံပါတ်ဖေးဖုန်းနဲ့ပိုက်ပါအရာအလုံးကိုဘလော့ခဲ့မင်းပါကြောင့်ဒီလောက်ထိအောင်ပြတ်သားနေလို့လားကွာအာမန်ပြင်းနဲ့တတိရှိရှိအကောင်းဆုံးတီဆိုသွားပြီးဒိုင်နီရဲ့အံ့ဩမှုကိုရရှိခဲ့တဲ့ပြိုင်ပွဲဝင်တွေကတော့ပရိသတ်တွေအတွက်ပျော်ရွှင်စရာအခိုက်အတန့်တွေရရှိခဲ့တာပဲဖြစ်ပါတယ်အိုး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 โอ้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 อ่าๆอ้ายจริงๆอ้ายจังนี่แหละจริงๆบ่ไม่อยู่บ่ไม่อยู่บ่อังเกรออังเกร4รอบกูไอ้เมียนๆเปลี่ยนหมดไปไตต้วนนี่เลยจาริก็တော့မြန်မာ Idol Season 3ရဲ့ပျော်စရာကောင်းတဲ့အမှတ်တရပုံရိပ်လေးတွေပါပဲဒါကတော့မြန်မာ Idol Season 3မှာဝေရောက်ရှင်ပြန်ခဲ့တဲ့ပြိုင်ပွဲဝင်တချို့ရဲ့ပျော်စရာပုံရိပ်လေးတွေကိုအမတ်တရအနေနဲ့စူးစီးတင်ဆက်ပေးထားခြင်းပဲဖြစ်ပါရခင်ဗျာပြိုင်ပွဲဝင်တွေအပေါ်မှာတိကျနေနာစေလိုတဲ့စိတ်သဘောမျိုးလုံးဝမပါပါဘူးခင်ဗျာဟုတ်ကဲ့ပါခဏနေရင်တော့မြန်မာ Idol Season 3ရဲ့ဒိုင်လေးဦးတွေကတူးဖြစ်တဲ့တင်ဆောင်ပေါ်ရဲ့တီးဆိုပြောပြမင်းနဲ့အတူပြန်လာခဲ့ပါမယ်ခင်ဗျာစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပေးမှုပြပါရယ်။ EC စင်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရယ်။မြမမျိုးသမီးတွေကမိမတို့ဖုံစရုံးဆိုသလိုစံကေတာတမိုးချကြရတယ်လေ။ပြဿနာစံသားတွေတက်ပြီးတော့ဖျက်ဆီးနေတာ။ဇနီးချင်းချင်းကလေးတွေပန်တီး၊ဇနီးကိုအမိကနေကြားပြီးပန်းပန်းတွေပန်တီး။ဇနီးပုံတန်းတော့ပြလာရတော့။Maybelline Hyper Glow Mascara တူရဲစီရဲ့ Volumizing Formula နဲ့ပတ်သက်လို့နိုင်ကြကောင်းမှုထင်ရပြီးရင်းဝစွာနဲ့အပူရန်ချွေဆူဆူမှုနဲ့ဒူးရီရောအန်တူနိုင်နေအမြဲတမ်းကောက်တက်နေမယ်ပုံမပြတ် Maybelline's Hyper Glow Mascara only from Maybelline New York တွင်စိတ်ကူးရီကွန်မြူနိုင်တယ်လို့ဒီစိတ်ကူးအိမ်မက်တွေအကောင့်အထဲပေါ်လာဖို့ကလည်း10မိနစ်ပဲလိုပါတယ် Oridu ကဒီနှစ်ထဲမှာဖုန်းတော်ကြီးတွေပညာရေးကျောင်းတွေနဲ့မိဘမက်ကေယာတွေကိုစက်တန်းတစ်ထောင်ကျော်လှူဒါန်းသွားမှာပါဖုန်းခေါ်ဆိုရတဲ့10မိနစ်တိုင်းအတွက် Oridu ကတကြက်လှူဒါန်းသွားမှာပါမိနစ်များများပြောလေ Oridu ကများများလှူပေးနိုင်တယ်အဲ့တော့ကလေးတွေရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတော့မှာတူမာရေးချင်းအားလုံးရှိသလိုဘောက်တွေလည်းရှိနေပါလားဒီချိန်မဲလျှော်ယုံနဲ့ဘောက်တွေကိုတိတိတသာပျောက်ကင်းစေလို့နမဲကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ Head and Shoulders မြူသားတွေရဲ့ယုံကြည်မှုအားလုံးညနေခမ်းများထက်ကအေးချမ်းချင်းများတွေဝေတော့ရေးသန့်မမောပန်းဘူးလမ်းချမ်းများပတ်တန်းလို့သွားလဲဝေတော့ရေးသန့်နှလုံးသားထဲမိုးစံများပတ်ခံတယ်လို့အဆုံးပြေစေမဲ့ဝေတော့ချီလာLoria Paris Matte Addiction ပုံစံအသစ်နဲ့ Color Rich Matte Mechanic Solo အကောင်းဆုံး
ဆွဲရအလွယ်ဆုံးအားလုံးချမ်းမှချင်ရှားတဲ့အလှတော် Matt Addiction Laurier Paris အားလုံးနဲ့ထိုက်တန်ဆုံးပါ EC စင်ကို Title Sponsor ဖြစ် Panty မှကူညီပံ့ပိုးပေးပါတယ် EC စင်ကို Official Telecom Sponsor ဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်မြန်မာရောစီးစင်3 Grand Final Show တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဆက်လက်ပြီးတော့ပရိသတ်များကိုတီးဆိုပြောပြမှာကတော့မြန်မာရောစီးစင်3ရဲ့ဒိုင်၄ဦးရဲ့ကတဦးဖြစ်တဲ့တင်စားမော်ဖြစ်ပါတယ်ကြိုဆိုပေးကြပါဦးခင်ဗျာမြန်မာရဲ့စီးစင်3ရဲ့ဒိုင်၄ဦးရဲ့ကတဦးတည်းသောအမျိုးသမီးဖြစ်တဲ့တင်စားမော်သူမကပြိုင်ပွဲအစကတည်းကပြိုင်ပွဲဝင်နေပေါ်နှွေးထွေးစွာနဲ့ကျင်နာတတ်သူတဦးအသက်ကလေးကငငယ်စိတ်ကပျော့ပျော့စိတ်ကပျော့ပျော့လေးပြိုင်ပွဲဝင်ရဲ့တီဆိုရှင်ရဲ့မျိုးကိုကြိုက်နေတဲ့ရင်လေကြီးကျူးစကားဆိုကချက်ချင်း yes ပြီးတဲ့တလို့နောက်လိုက်တာမတော့ညီမလေးဆိုတာအရန်ကြိုက်တာ yes ဟာညာလိုက်တာကိုလို့မပြောရတော့ဘူးလားကိုလို့မပြောရတော့ဘူးလားပြောပြောကြတာမညီမလေးနောက်တစ်ဆင့်ကိုခေါ်သွားမယ်မဆိုင်မတော့ခေါ်မယ်ဘာဖြစ်လို့မဆိုင်မတော့စဉ်းစားစရာကိုမလိုဟုတ်လားဟုတ်တယ်ဟုတ်တယ်ဟုတ်ပါတိုက်နေတီလုံးတွေတရားလုံးသလားတကယ်ကိုတိုင်းလားစရာမလိုက်တာဘောပါဘူးတကောင်ကားတဲ့ညာအမတော့ခေါ်ကိုခေါ်တော့မှာမောင်လေးရဲ့အတန်အမကြိုက်အမလည်းအတိကျ yes ညီမလေးဒီတစ်ဆင်းပေါ်မှာခံစားသက်ဝင်ပြီးတော့စလုံးတစ်လုံးချင်းစီတိုင်းကိုအတိတ်ပဲပေါ်အောင်ပေါ်ပြီးတော့စိုးနိုင်တာနေတဲ့အရေးချင်းမဟုတ်ဘူးညီမလေးအမအရန်ကြိုက်တယ်ဒီနောက်မှာကွန်ပျူတာကိုကြည့်ပြီးဆိုတော့ကွန်ပျူတာတော့မပြောတော့ဘူးအမကတော့ကြွေစင်းဒီခါဒီလီတော့စီကန်တင်းချက်စွာနဲ့လွယ်လွယ်ကူကူ yes မပေးတာလည်းရှိခဲ့ပါတယ်စကားပြောရင်ထွက်တဲ့အတန်မျိုးလေအတန်တစ်ခုရှိရဲ့အဲ့ဒီလိုအတန်မျိုးထွက်လာတာအမစိတ်ထဲမှာအားမရဘူးအမလုံလောက်တဲ့ကြိုးစားမှုမရောက်သေးဘူးအတန်ကအောင်ပေမဲ့ဆိုဟန်လွင်းနေတယ်နောက်ပြီးတော့အသက်ရှူရဲ့နင်းစနစ်ကမှားနေတယ်။တချင်းဆိုတာနဲ့မတူဘူး။စာဖတ်ပြနေတယ်လို့ဖြစ်နေတယ်။အာကောင်ချစ်တန်လဲအော်နိုင်ပါတယ်။စိုးနိုင်တယ်။ဒါပေမဲ့ဟိုနှုတ်ကဟိုသူရှိရမယ့်နေရာမှာသူမရှိဘူးလေ။လွဲသွားတယ်အဲ့အော်တဲ့နေရာတွေကြတော့။အမအားမရတာညီမလေးအတန်မှာ constantly ဟိုငြိမ်ပြီးစွဲထားရမယ့်နေရာလေးမှာခါနေလောလောဆယ်အမကြားရတဲ့အတန်အင်အားနဲ့စိုးပုံစိုးနည်းမှာအမခံစားရတာ 50-50 ဖြစ်နေတယ်။သမီးကိုထပ်ပြီးတော့စူးစမ်းစီခြင်းသေးတယ်။အမနောက်တစ်ဆင့်ခေါ်မသွားနိုင်ဘူး။ Sorry ။ပြိုင်ပွဲဝင်တဲ့တီဆိုရှင်ပြိုင်နေစဉ်မှာလဲသူတို့ရဲ့တီဆိုမှုပေါ်မူတီကထပ်တူခံစားပေးတတ်ပြီးပြေးတိုင်းပြန်မရတာ။ Again ။ညီမလေးမငိုပါနဲ့။ Oh ။အမညီမလေးလက်တော့ခံစားနေရတဲ့ခံစားချက်ကိုလည်းအမနားလဲပါတယ်အဲ့တော့အမဆူတောင်းနေရပါလဲဆိုတော့လေစိုးနေတော့မငိုပါစေနဲ့ပဲအမဆူတောင်းနေရညီမလေးအတွက်လေကျေရကလေးခွဲပဲရှုံးနေမှာငါကကဲမဆာလေးလက်သားအမြဲတမ်းတွက်လက်တွက်ကြွနေတယ်မတ်တင်စာမောကတော့မြန်မာအတဲ့စီဇန်3ရဲ့ချစ်စရာအကောင်းဆုံးဂိုင်းလူဖြစ်ခဲ့ပါတယ်ခင်ဗျာSanja di mi di da a long ya
ကျေးဇူးများတင်ပါရှင်။ဘာကျေးဇူးများတင်ပါရယ်။ကျေးဇူးတင်ပါရယ်။ရလာနေပါရယ်။ Thank you ။ငါမောင်လေးတော့မမှီးပါဘူး။အော်အရက်လာမှာ။အရက်လာတော့ခုနစီမှီးတာပေါ့။ကျေးဇူးများတင်ပါရယ်။ I love you too ။ I love you too ပါ။ဟုတ်ကဲ့ပါ။အခုနောက်ထပ်ဒီဆိုပြောပြမှာကတော့ဒိုင်လေးဦးတွေကတူဖြစ်တဲ့ကိုရံလေးဖြစ်ပါတယ်ခင်ဗျာကိုရံလေးကိုကျေးဇူးပေးပါဦးခင်ဗျာမြန်မာအိုက်ဒဲစီစဉ်3ရဲ့ဂျိုင်လေးဦးတွေကရုပ်ရှင်ဂီတနှစ်ခုလုံးမှာအောင်မြင်ကြော်ကြတဲ့ကိုရံအောင်ပြိုင်ပွဲတစ်လျှောက်လုံးပြိုင်ပွဲဝင်တွေကိုငင်ငယ်ညီမလေးများသပွဲသဘောထားပြီးတော့သူတို့အတွက်ရဲတဲ့ဂုံယူခြင်းခဲ့သူကိုကြည့်ကိုကြည့်ဆက်ချနေနေနဲ့ခေါ်ကရဲ့ကိုကြည့်ကိုကြည့်ဘယ်လိုပတော်နဲ့စူပြင်းနေကိုကြည့်ကိုကြည့်သူတို့ဆူတတ်တာပဲတော်တော်လည်းနဲ့ရှာရီမှာကလုတ်တိုက်မှာအောင်မီးရခလေးဆိုတာကိုကိုသဘောကျတယ်အတန်တုံးညက်ကောင်းတယ်ပြီးတော့အတန်ကအဲ့လိုတုံးကြီးပေါ်မှာကြီးလင်းလဲကြားရတယ်လို့အော်ရလို့ရှိရင်လည်းခရက်တုံးဆိုတော့လည်းသတိထားမိတယ်ကိုပင်ဆက်တဲ့တခြင်းကို
ကိုပိုင်ပြီးပြီးပြင်းစိုးနိုင်တာကိုလည်းဂုံယူပါတယ်ဂုံယူခြင်းနဲ့ဂုံယူခြင်းနဲ့ဂုံယူခြင်းနဲ့ကွာဒါကြောင့်မို့နောက်တစ်ဆင့်ကိုကိုကခေါ်သွားမယ် yes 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 သူကဝယ်ဆောင်ဝယ်ဆင်ရပါလေဖက်ရှင်ကြောင့်အမြဲတမ်းဝယ်ဆင်လေးရှိပြီးတခါတရံအားလုံးအံအားသင့်ရလောက်ဖက်ရှင်များနဲ့လဲပရိသတ်ကိုဖန်ဆားလေးရှိခဲ့ပါတယ်ပြိုင်ပွဲဝင်တွေရဲ့တီဆုံမှုတိုင်းအပေါ်မှာကောင်းဘက်ကိုရှာကအမြဲတမ်းစဉ်းစားပေးတတ်လေးရှိပြီးအားပေးစကားကိုသာအမြဲတမ်းဆိုတတ်သူလည်းဖြစ်ပါတယ်တကယ်ကိုခံစားပါတယ်ညီမလေးပေးခြင်းတဲ့ message ကရှင်နဲ့ကိုတန်းရောက်ပါတယ်ဗျာဒီလိုဆိုရင်တည်းပါငါအားငယ်တယ်ဆိုတာအဲ့ဒီစိတ်တွေကဖြောက်လိုက်ဒီမလေးကလေကားတက်တယ်လို့ပဲတစင်တစင်တစင်အပေါ်ရောက်ရောက်လာတယ်နော်ညီလေးအတန်ကအင်တန်ထူးကြတဲ့အရန်ကောင်းတယ်ဘယ်တန်ကြီးကအရန်ကိုအောင်ပြီးတော့ပေါ်လင်လုံးနဲ့ညီလေးဆိုဟန်နေအတန်နေမန်နေကိုကြည့်ရတာအသက်ရှူတော့မေ့ပါဘောက်ချိုရဲ့ဒီဇိုင်းပါညာကာလာအနေထားအခုမှတကယ်တွေ့ရတာဟုတ်တမီးကဘာလာလာဒေါင်းနေဆိုတဲ့အနေထားညီမလေးရှိမှရှိတဲ့အရေးချင်းတွေအားလုံးကိုဒီတစ်ချိန်မှမထုတ်ပြခွင့်ရတယ်လို့ကိုကမြင်ပါတယ်ကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်မလုံနိုင်တာကိုလုံပြတဲ့ကလေးတွေအားလုံးကိုကျွန်တော်ဂုဏ်ယူတယ်ဗျာဒီလိုစိတ်ထားနှူးညံ့ပြီးပြိုင်ပွဲဝင်တွေအတွက်ဂုဏ်ယူစကားကိုသာဆိုတတ်လေးရှိတယ်ကိုရန်အောင်ကလည်းမြန်မာအိုက်တဲ့စီဇန်3ရဲ့အရေးပါတဲ့ဂိုင်းလူလေးဖြစ်ခဲ့ပါတယ်ခင်ဗျာအလုံးမင်္ဂလာပါI'm going to go
ကျေးဇူးတင်ပါတယ်ခင်ဗျာ။ဘယ်လေးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။ကျွန်တော်နဲ့အတူတူဖြိုပြီးပြီးတဲ့ညီမလေးလေးကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ပေါ်ဆီယမလေးနောက်ဆုံးပေါ်ပြန်မိသွားတယ်ကိုရန်လေးရဲ့မော်။ပေါ်ဆီယမလေးဘယ်ရထွက်တော့မှမသိဘူးလိုက်ရှာမှတွေ့ရ။ကျေးဇူးများကြီးတင်ပါတယ်ကို။ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။နောက်ထပ်ဒီဆိုဖြိုပြီးမှာကတော့တိုင်လေးဦးရဲ့တူဖြစ်တဲ့ဒေရီဒေးဆိုမြို့ကျော်မြိုင်ဖြစ်ပါတယ်ခင်ဗျာ။မြန်မာ IDC စီစဉ်3ရဲ့ဂျိုင်းဒီထဲမှာစမ်းသစ်တဲ့စိတ်ကူးတွေနဲ့ဒေသချင်းတွေကိုဖန်တီးရေးသားတည်ဆိုလေးရှိတဲ့ဂီတပညာရှင်တူကတော့ဒေရီဒေဆိုမျိုးကြော့မြန်အခုချားနေတဲ့အပန်းအတူတောင်းနေတဲ့အကန်အခုဖြစ်နေတဲ့အမှန်ဒါရီအားလုံးချစ်ကြဖို့ညံအားလုံးရကြတဲ့စမ်းမြို့မြိုင်နေတဲ့မန်ဘေးနာရှိနေတဲ့ယံအားလုံးဖြတ်ချော်ပြီးအခုပြေဆုံးပါကျွန်တော်နာရီကျော်နေကိုမျိုးကျော်ဟာပြိုင်ပွဲဝင်တွေကိုအကဲပြတ်အမှတ်ပေးတဲ့နေရာမှာတော့ဂီတကိုချစ်တဲ့စိတ်တစ်ခုတည်းကိုအရင်ခံပြီးရိုးသားစွာလုံရင်တူရှင်းမှတ်ချက်ပေးတဲ့သူတို့ပါတန်းတော့ကောင်းတယ်သူ original artist နဲ့လည်းတူတယ်ဒါပေမဲ့ကိုယ်ပုံစံတော့မထွက်တာအမှန်ပဲကိုယ်ခေါ်သွားလို့လွယ်ပါအောင် no ပါညနေ expression ကအစပြီးတော့စကလုံးထဲမှာအဓိပ္ပာယ်ထည့်တာအစပေါ်ပါတယ်တကယ်အမှုပညာသမားတယောက်ရဲ့တခြင်းဆိုတဲ့ဟာအဲ့လိုဟာမျိုးဖြစ်နေပါလားဟုတ်မူလတန်းအလယ်တန်းအကြောင်းတော့မှတေးတယုတ်ဖို့ဆိုပြနေတဲ့ပုံမျိုးသွားပြီးခံစားတာဒါအကိုရဲ့ခံစားမြင်တဲ့အမြင်ပေါ့နော်ဒီများနဲ့မတူတဲ့ဟာရှိရသားနဲ့ဘာဖြစ်လို့သူများနဲ့တူအောင်လိုက်လိုက်လို့လိုသေးရဲ့နော်အဲ့ no ပါဒီလေးကြည့်ကိုဘာမှပြောလို့လည်းမတတ်တော့ပါတခါတလေကြာရင်လေရုပ်တည်ကြီးနဲ့အခုလိုနောက်တက်ပါသေးတယ် no perfect ညရရပါညချူအမရီသာ I love you oh you are my sunshine through the sky okay I know you refresh my heart အဆိုကောင်းနဲ့ပြိုင်ပွဲဝင်တွေကိုမြင်တွေ့ရတဲ့အခါကိုမျိုးကျော်ပြောတဲ့စကားတွေဟာကျွန်တော်ကခေါ်ကိုခေါ်သွားမှာလို့ကကျွန်တော်က yes ကိုအနေနဲ့ပြောရတော့ကိုရှာနေရတော့ညီမလိုလူမျိုးပဲနော်ကျွန်တော်က yes ပါဘွားတော့ချစ်စရာကောင်းတော့ခေါ်သွားကြမှာလေ yes ပါအင်းဆိုနေကြဒီဖြိုးမြတ်အောင်ပုံစံထဲကအပန်းအစ်စ်တစ်ခုနဲ့နောက် music ပုံစံအစ်စ်တစ်ခုမျိုးတွားလို့ရမယ်ဟာမျိုးကြားပါတယ်အဲ့တော့ကောင်းပါတယ်အရန်ဒီအပန်းနဲ့ရောဟန်နဲ့ရောအရန် match ဖြစ်ပါတယ်တပားရဲလဲကြာတယ်ကျွန်တော်တော့ဘာပြောရမှမသိတော့ဘူးဖြစ်သွားတယ်ကြာအန်ဂါလဲအရောက်ပို့ထားတော့လေတချင်းဒီဆိုလာတဲ့တွေ့ကြုံမြတ်ပြောမဲ့ဆိုရင်သူမှားသွားတဲ့ဟာတွေဟာပရိသတ်တွေအတွက်ထိခိုက်သွားစရာဘာမှမရှိဘူးလို့ယူဆပါတယ်ဟောအဲ့တော့ရန်ကောင်းပါတယ်သူမျိုးကျော်ဟာတခြားတိုင်တွေလိုဖက်ရှင်ကိုအသက်ဆန်းထွင်ပြီးဝတ်ဆင်လေးမရှိပဲရုပ်ရှင်စွာဝတ်စားဆင်ရင်တက်တဲ့ဒန်တူးလေးဖြစ်ပါတယ်။ဂျာပေမဲ့ Rock Week ရှင်ပြိုင်မှုမှာတော့ကိုမျိုးကျော်ရဲ့ဝတ်စားဆင်မှုမှာထူးခြားမှုတစ်ခုရှိနေခဲ့ပါတယ်။ကျွန်တော်တို့ခေတ်ကကျွန်တော် admire အရင်ဖြစ်ရတဲ့ rocker ကြီးရှိရဲ့အဲ့ဒီနှစ်ယောက်ရဲ့နာမည်တောင်မှကျွန်တော်ဒီမြန်မာ idol နဲ့အမှတ်တရဖြစ်သွားအောင်ဒီမှာထိုးလာတယ်။ My generation Zowato လေးဖြူဆိုပြီးတော့ကိုမျိုးကျော်ရဲ့အင်ဂျင်လေးမှာထိုးလာပါရခင်ဗျာတချင်းဆိုရဲ main လေးတိုင်းယောက်ျားလေးတိုင်းကိုကျွန်တော်ကအရန်ချစ်တာပါဟာတကယ်ကိုပြောဘူးပါတချင်းဆိုရဲလူတိုင်းကိုချစ်ပါတယ်ဆိုရဲကိုမျိုးကျော်ပြိုင်ပွဲဝင်တွေကိုငင်းဆိုင်ရမှာအားနာတဲ့ကိုမျိုးကျော်တချင်းတွေကိုချစ်တဲ့ကိုမျိုးကျော်ဟာမြန်မာ idol season 3အတွက်တော့တကယ်ကိုအရေးပါတဲ့ဒိုင်တူးပါပဲခင်ဗျာဒီသူ့ရဲ့ဒေနာမှာအလို energy တွေထွက်နေသလိုပဲဖြစ်ပါတယ်
变现在吧今晚没撇的人呀提送过腰部面积够变得看一样瓦里的哭吗你家没洗的人吧提送过腰部变得ကျွန်တော်ဒီသချင်းလေးနဲ့ဒီမြမအိုက်ဒေါ်ကိုလာပြိုင်နေသူတွေအကုန်လုံးကျွန်တော်ရည်ရွယ်ပြီးတော့ဒီသချင်းလေးကိုလက်ဆောင်ပေးပါတယ်အားလုံးအကုန်လဲအကုန်ပြုပါတယ်ကျွန်တော်ကဘရောမမမေ့ပါဘူးကျေးဇူးတင်ပါတယ比如说就这么一点吧你看看。OK, 下来比如第一首票比马嘎罗在雷屋里嘛那时候第二杯讲马罗人。对吧哦阿罗耶阿德有六颗刀吧吧。你妈一定要去吧你看看。မြန်မာအိုင်ဒီစီတင်3ရဲ့ဒိုင်းတွေထဲမှာအမြဲတမ်းကိုယောင်ကိုဝါတောက်ပစွာဝေစားစင်ရတဲ့အငယ်မြန်မာပြည်တိန်းတယ်မနေ့တုန်းကတော့ပြိုင်ပွဲဝင်တွေကိုတော်ယုံနဲ့ yes မပြောခဲ့တဲ့အငယ်ဒီချိန်တော့အငယ်ကတော့ no အငယ်ကြိုက်တော့မတွေ့ဘူးစဉ်းစားအောင်မယ်အငယ်ကတော့ sorry ပါ no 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 ပါဒီနေ့မှာတော့ပြိုင်ပွဲဝင်တွေပေါ်နည်းနည်းလောက်တက်ညာပြီးစဉ်းစားပေးခဲ့ပါတယ်စဉ်းစားရခဲ့ပါသည်အငယ် yesOkay, I think you know what you're like. What do you think? Say, don't you? Okay, I'm going to say yes, yes, Angie, yes. You're going to be able to do it, so you're going to be able to do it. Okay. You're going to be able to do it. Okay.
ဟုတ်ကဲ့ရှင်။နော်အန်ကဲနာမည်ပြောင်းမယ်အန်ကဲ yes ။ပြိုင်ပွဲဝင်ရဲ့တီဆိုရှင်မြိုင်မှုပေါ်မှတ်ချက်ပေးတဲ့နေရာမှာတော့အာမနာရန်ဝေဖန်အကြံပေးတဲ့အန်ကဲ။အမိယာဒီတချင်းတီဆိုမှုပညာပိုင်းလေးပေါ်မှာတော့အတွေ့အကြုံလေးတွေအားနည်းနည်းနည်းနေလေးတွေအကောင်းကြီးတော့မဟုတ်သေးဘူး။အဲ့လိုတော့မတွေ့ရဘူးပေါ့နော်။ချင်းဆိုတဲ့နေရာမှာမင်းအလေးကျင့်နည်းနေတယ်။ဆိုပညာကိုလေဆရာနဲ့နီးနာယူဖို့လိုတယ်။ဒီနေ့ဒီချိန်ဒီခါမှာတော့မနှိမ့်ဆက်သေးပါဘူး။အင်္ဂရုလေးယောက်ကိုအိမ်မြန်မြန်ပြန်ဖို့ပြီးတိုက်တွန်းနေသလိုနှစ်သက်သဘောကြလို့ချီးကျူးပြီဆိုရင်လေပုံမြင်တွေရာဇဝင်တွေနဲ့ရှုံးရှုံးဝေအောင်ဥပမာပေးတင်စားတတ်တဲ့ကျွန်တော်တို့ရဲ့အင်္ဂယ်နားထောင်နေတဲ့သူ့ကိုဘလို့မြင်လဲဆိုရင်လေဥပမာလေးတစ်ခုဟိုပြောချင်တာပါဟုတ်ကဲ့အင်္ဂယ်စစ်မြေပြည်မှာဘလို့ရန်သူတွေ့တွေ့ဘလို့အခက်ခဲတွေ့တွေ့သူကအောင်မြင်အောင်ကြော်လွားဖြတ်သန်းအနိုင်ယူနိုင်တဲ့စစ်သူကြီးတယောက်လို့အင်္ဂယ်ကသွားမြင်ပါတယ်မြန်မာအိုင်ဒယ်စီဇန်3ရဲ့အမှတ်တရတွေထဲမှာအန်ကယ်ရဲ့ကောက်ွက်တွေကလည်းမေ့လို့မရတဲ့အမှတ်တရတခုပါပဲ ရုပ်တီကြီးနဲ့ဟာသညံရှင်လုံးနဲ့အန်ကယ်ဟာမြန်မာအိုင်ဒယ်စီဇန်3မှာတကယ်ကိုအရေးပါတဲ့ဒိုင်တူဖြစ်ခဲ့ပါလေ။ညာ။မအခြေဆုံးတစ်ချက်တူရတယ်မှာတက်ချက်တွေလုတ်ပေးနေလို့။အော်။အေးအင်္ဂါမြန်မာမတက်နေတယ်။မြန်မာတက်။ဒီစီရတယ်။ဟုတ်ပါဘူး။အင်္ဂါလှနေရဲ့အိမ်ကဒီတော့နဲ့ပြာလို့တော့ဆက်တယ်။ဒါများလေးဆဲလွင်လို့တာ။ဘယ်နာပေါင်းနဲ့ပြည့်စုံတော်မူကြပါစေခင်ဗျာ။ကျွန်တော်အခုဆိုမယ့်တချင်းလေးကိုဒီရပိုင်းတွင်းကပဲကျွန်တော်ရေးပါတယ်ခင်ဗျာအစ်ကလေးပေါ့လေဒီညဒီဆိုဖို့အတွက်ရည်စူးပြီးတော့ရေးပါတယ်ခင်ဗျာတချင်းလေးရဲ့နာမည်ကအန်ငယ်က yes ပါလေးဆိုရင်မင်းသားငါရလိုချင်တာတွေပြောရတဲ့ခေါ်စီမြန်မြန်Ya premia ta te yo na ekia Agar mi swe es un gema sei de bebu ei me gema guru jena dare ma ho anche si ga yes ma Oh you don't you be bo bra hi da mi nya ye tu mi ma ai do win na pye ye a me a twet jesus sa pha ya thi tin bo tu mi ma ai do I don't know. Hallelujah, hallelujah, so say you can ba. Kanyan yeya, juza da ba. Yeju kai ga alwe de ku ba. La ga ba ayau twa kwa. The tree in an ikia.So we with our eye no genare yo ya de kha sin yan mi mya ni da ma de mya ya na ai chi ya agar mi shwe sei ku de ma sei ba bu ai ma tan ma lu lo jin na ya re ma ho an ke si ga yes ma ra hi da bi nya yeYou be mo tu mya ma ai do when I be yin I mean a great Jesus sat pa ya ti tin mo tu mya ma ai do when I be yin a mya ta bo cha de u jin san da mya ma ai do when I ne lo ya lo ya lo ya a mya song ma ma kan yan yin ya a ko sa ma you kai ga a lwe de ku wa la ga ba a yau twa kwa o tuMahal, I guess he got yes, ba. Oh, me go yes, baby. Oh, me go yes, baby. Oh, me go yes, baby. Kedu Mahal.
ချမ်းသာကြစေကြမ်းမှန်ကြစေโอเคကျေးဇူးအများကြီးတင်ပါတယ်โอเคကျွန်တော်ကို yes ပေးမလားခင်ဗျာเอ้มองจอแท้อังโกอังเก Yes maybe กว่า No be man ไปแล้วสอดีสุกอังเกได้โบก้านี่ลูกอ้าบ่โอเคอังเกดีสุกนี่แลมั้ยสอดิฉิ Yes be บ่มั้ยโอเคยังหล่าบ่ได้มาเดจิตตูเนซินตูเอ้กวยตู้เราบ่ขอไล่มีกาจนเทนน่ะเดจิตตูตักกะบีเทนน่ะจนม่อเนน่ะนอกมาดีโลดีโลจ่องเลยเต็มเบ้ท่าเลยอังเกไปแล้วเต็มล่ะเลยโอเคตะชิงเอ้ยก็มาเลยอธิบดีเลยยังชื่อไปเจซุมยายได้มาเลยโอเคต้องเปล่าได้ทีมาเลยเนาะโอเคเปล่าป่ะครับเจซุมาโอเคโอเคป่ะเราขณะนี้เนาะรอบถัดซีซั่นนี้ได้ถูกเปลี่ยนลาไปมั้ยครับเนี่ยအစီအစဉ်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရစေ။အစီအစဉ်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရစေ။တမနစ်အတွင်းစိတ်ကူးတွေကွန်မြူနိုင်တယ်လို့ဒီစိတ်ကူးအိမ်မက်တွေအကောင့်ထဲပေါ်လာဖို့ကလည်းတမနစ်ပဲလိုပါရစေ။ Oridu ကဒီနှစ်ထဲမှာဖုန်းတော်ကြီးတွေပညာရေးကျောင်းတွေနဲ့မိဘမဲ့ကြီးရာတွေကိုစက်တန်းတစ်ထောင်ကျော်လှူဒါန်းသွားမှာပါ။ဖုန်းခေါ်ဆိုရတမနစ်တိုင်းအတွက် Oridu ရဲ့တကြက်လှူဒါန်းသွားမှာပါ။မင်းနဲ့မင်းများပြောလေ Oridu ကမင်းများလူပေးနိုင်တယ်အဲ့တော့ကလေးတွေရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတော့ပါမမရအလုပ်တွေမပြီးတော့တမီးကိုအင်စာကူးကြည့်ပေးချင်မရအဝိရောတာအချိန်အရန်ပေးရတာပဲတညလုံးစိန်ပြီးအကြာကြီးလျှော်ရတာ area ပြောင်းတော့မှပဲအဆင်ပြေသွားတော့တယ် AD ရဲ့အဆွေမြင့်နည်းပညာအဆွမ်းတွေကြောင့်အဆွမ်းတင်မှမြောက်ချက်ချင်းဖယ်ရှားနိုင်တယ်လေတညလုံးစိန်တက်ဆံမှုတွေဒီဒီဇွန်းလေးနဲ့အဆွမ်းတင်မှမြောက်ဖယ်ရှားနိုင်တယ်ရနေရှောင်းအရမ်းမြန်လေစပ်ပြစိမ့်မှုလက်နဲ့ပဖို့မလို့တော့ဘူးအခုဆိုသမီးနဲ့အတူအင်စာရီကူလုပ်ပေးနိုင်ပြီလေဝေါရာလီတူရအမ်ခမ်းမယ်အီဒီယတ်ဇွန်းဆွမ내보아고디사오삐메제신앤야스타시티마픽콜라이바레쪼쩨병란무능녀니레가바지고아미라이나이모유바레진어로의내신보아르마오리듀가인가체보비예바라오리듀 4G 플러스아롱어셋도므띠옌니무리칸녜고보비뇌구라세쿠에이맷드디게펴라스와아뜻드가유라이바오리듀ဒီနေ့မှမြန်ဆုံး 4G Plus ကိုညစီစဉ်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါတယ်။ EC စီစဉ်ကို title sponsor ဖြစ် Pantee မှကူညီပံ့ပိုးပေးပါတယ်။ Myanmar Season 3 Grand Final Show တိုက်ရိုက်ထုတ်လွှင့်မှုကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့ရှူစားရမှာကတော့မြန်မာ Idol Season 3 Grand Final Show ရဲ့ Round 3ဖြစ်ပါတယ်ခင်ဗျာ။ပြန်ဖို့ဦးနေကဒေဝေကြီးရေးဆက်တည်ကုံထားတဲ့တင့်အတွက်မနှက်ပြန်ဆိုတဲ့သချင်းကိုတီဆူရှင်ပြိုင်မှာပဲဖြစ်ပါတယ်။အခုတီဆူမှာကတော့ဖြိုးမြောင်မှာရှူစားလိုက်အောင်လားခင်ဗျာ။
တချင်းရဲ့အတွက်ဒေါသလည်းပေးခြင်းတဲ့ message ကလည်းသူကခွန်အားဖြစ်စေမဲ့အကြောင်းအရဆိုတော့လိုချင်တဲ့ message ဟိုနားထောင်တဲ့ပရိသတ်ရှင်တွေကိုမရောက်မှကြောက်တဲ့အတွက်ကြောင့်မလို့ယောက်ျားလေးနဲ့မိန်းကလေးနဲ့နည်းနည်းချိန်ဆပြီးတော့စာသားကို free ပိုက်မှာပေါ့နော်နည်းနည်းလေးမိန်းကလေးဆိုလို့ခေါင်းမဲ့ပုံစံမျိုး course ပိုက်ကြတော့လည်းယောက်ျားလေးရောမိန်းကလေးရောဆိုလို့ခေါင်းမဲ့အဆင်ပြေမဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလေးဖြစ်ဖြစ်ချင်။ချစ်သေးတဲ့အမေကြီးကကျွန်တော်ခံစားရတာဒီသချင်းကသူရှင်းမပြခင်နဲ့ဒီစာဖတ်လိုက်ပဲဆိုတဲ့ကွာဒီခံစားချက်ကိုကျွန်တော်ရတယ်ရတော့ကိုစံခံစားချက်ကသူရတာနဲ့တိုက်ဆိုင်လာမတိုက်ဆိုင်လာတော့သူ့ကိုရင်သွားမေးကြည့်ရတယ်။ကိုကြီးအဲ့တချင်းလေးကအဲ့လိုဟုတ်လား။ဟုတ်တယ်ညီတဲ့အဲ့တချင်းလေးကကွန်အားပေးတဲ့တချင်းလေးပါတဲ့။ယောက်ျားလေးကကျတော့ရှုံနေခဲ့ဘူးတဲ့တငယ်ချင်းလေးအသေးကွဲဘူးတဲ့တငယ်ချင်းလေးကိုသူကအားပေးတဲ့အချိန်မှာအဲ့လိုတငယ်ချင်းတွေဝမ်းဖွဲ့ပြီးတော့ဂီတာနဲ့တီးပြီးတော့အဲ့လိုဆိုးတဲ့ပုံစံမျိုးလေးတချင်းဆိုပြနေတဲ့ပုံစံမျိုးလေးဆိုသွားမှယောက်ျားလေးကျတော့စကလုံးနဲ့စကလုံးတိုင်းနေအတိတ်ပဲရှိနေတော့လေတချင်းမပိုင်သေးတာပဲရှိတယ်ပေါ့။တချင်းဆိုလိုက်တဲ့အချိန်မှာတော့ဒီစကလုံးတိုင်းစာသားတစ်လုံးချင်းအတိတ်ပဲလို့ကျွန်တော်ရအောင်ဆိုမှာပါ။ဟိုပြောရအောင်ဒီချင်းကျတော့သူ့ဟိုပင်ကိုအတန်နဲ့ဆိုသွားပါသူပင်ကိုအတန်နဲ့ဒီချင်းလေးကကွက်တိဖြစ်တယ်ခွန်အားဖြစ်စေမဲ့တချင်းဆိုတော့လေသူအဲ့လိုမျိုးသူအတန်ကာလာကြီးကြီးနဲ့ဆိုတော့လေဟိုရှင်နဲ့အရောက်ပို့နိုင်တာရှုပ်နေရာလေးတွေမှာကိုစိုးခြင်းသလိုပေါ့နော်အမထွင်တာလေးတွေရှိတယ်ကိုယ့်ရဲ့ကိုယ်ပိုင်စတိုင်လေးတွေပေါ့ထွင်းဆိုကြနည်းနည်းရက်ကလည်းအလုပ်တွေရှုပ်နေကြတယ်ဆိုတော့နည်းနည်းအဲ့ဒီအပိုင်းတော့ကျွန်တော်နည်းနည်းအားနိုင်မယ်လို့ထင်ပါတယ်ကိုကတော့ကိုဆိုတတ်သလိုဆိုလိုက်တာပဲကဲတော့တေးစရာကညီလေးဒီနေရာတော့ဒီလိုလေးဆိုမှပူကောင်းမယ်ဒီလိုလေးဒီဆိုဒီလိုလေးဖွာဆိုဒီလိုနေရာမှာဒီလိုလေးအနေသားဒီလိုဆိုရမယ်ဆိုအဲ့လိုမျိုးလေးတော့အကြံဉာဏ်ပေးပါတယ်ကိုကြီးရအောင်ဟုတ်ကဲ့အဓိကအသက်ရှူမဲ့နေရာလေးတစ်ချက်ပေါ့နော်အဲ့နေရာလေးသူတည်သွားပြီဆိုလို့ရှိရင်ဒီချင်းကသူနဲ့ fit တင်ပါကျွန်တော်အတက်နိုင်ဆုံးပေါ့နော်အချင်းထဲမှာစီးမြောပြီးတော့ဒီစာသားစကလုံးနဲ့စကလုံးနဲ့ကိုဟိုတက်ဝင်ခံစားပြီးတော့ကျွန်တော်ဟိုအကောင်းဆုံးဖြစ်အောင်ဆိုပြပါမယ်လို့လူတွေကြဲကြပါစေအရှုံးမပေးတဲ့တငယ်ချင်းကြီးဒါနဲ့တွမ်းမနှက်ပြန်လေဘယ်လိုလဲကြစမ်းပါစေအရှုံးမပေးတဲ့တငယ်ချင်းကြီးဒါနဲ့တွမ်းမနှက်ပြန်တွေ Hey လူတိုင်းဟာအသေးွယ်ဘူးတဲ့ခါတလေလေကြဘူးတဲ့
ja ba se a show ma pe ne kaun le da lu rai lu ya si dai ma a te ve shi de a ku ta ya yue che bi bo wa lo a kaun no pi au cho da lai ba lu rai lu rai lu ya si dai ma a ya re shi de Daya ko kwe biwa wa go le dare ka mya ta lo ya le you right you right do you see time I'm not wish it ko daya jwe te biwa wa go a ka go pi on no ya like ba you right you right do you see time we are wish it ko daya ko kwe biwa wa go le dare ka mya ta lo ပြောင်းပြောင်းလောက်တော့များဖြင့်အားပေးပေးပါဦးခင်ဗျာ Okay ဒိုင်းလေးရဲ့စကားတန်းနားထောင်ကြပါလေကုမျိုးချုပ်စပြောပေးပါဦးဗျာကြားရတော့ကျွန်တော်တို့အားဖြစ်စေပါတယ်တခြင်းရလေးနော်ကောင်းပါတယ်ဒီထက်ပိုအားထည့်နိုင်ရင်ကောင်းတော့ပေါ့ပို့ပြီးတော့ဟုတ်ကဲ့ပါကိုကျေးဇူးပါအဲ့မဲ့ကောင်းပါတယ် Okay ကျေးဇူးပါကိုရန်လေးပြောပေးပါဦးခင်ဗျာဒီတခြင်းနဲ့ညီလေးသီဆူဟန်နဲ့အင်မတန်လိုက်ဖက်ပါတယ်အားအင်ဒီအများကြီးရရှိသလိုခံစားရတယ်ကြားရလူတွေအားလုံးကလည်းရှုံးနေနေတဲ့လူအားလုံးလဲကျန်နေတဲ့လူအားလုံးကဒီတခြင်းကိုကြားလို့ရှိရင်အာအင်းဒီပြေဝပြီးတော့ပြန်ထနိုင်တဲ့စိတ်တည်အာအင်းဒီရစီပါတယ်ဒီလေးအရန်ကောင်းပါတယ်ဒီခြင်းဂုဏ်ယူပါတယ်ကျေးဇူးတင်ပါတယ်အကဲပြောပေးပါဦးခင်ဗျာဒီညအတွဲဒီတခြင်းကအထူးခြားဆုံးနဲ့အကဲအကြိုက်ဆုံးပေါ့လေတံပိုးအကြီးဆုံးပါပဲ။တင်းရည်သူရဲ့ပညာပဲ။ message ပေးတာလေ။အင်မတန်ဒီလိုမျိုးတချင်းတွေခမ်းမြများလိုအပ်ပါတယ်လိုအပ်ပါတယ်။အာအင်းအားစေးတွေတွင်းပြတဲ့တချင်းတွေယူရချက်အင်မတန်ကောင်းပါတယ်။စိတ်ကုစက်တန်းစကလုံးတွေကောင်းပါတယ်။ဒါကြောင့်မလို့တင်းရည်သမားတွေရဲ့မေတ္တာကျေးဇူးဟာရှိတမ်းမှာရှိပါတယ်ပြီးတယ်မှာအံကေတို့အစိုးတော်တွေကဒုတိယလိုက်ပါတယ်ဒီကလေးကလည်းပဲဒီချက်ချက်စီးမြောပြီးတော့မှဒီတခြင်းကိုသူဟာနှစ်ရှည်လများဆိုထားပြီးသလိုအဲ့လိုခံစားပြီးတော့ဆိုနေတာကိုအံကေခံစားရတယ်လေအဲ့တော့သူ့ရဲ့ဂီတအရေးချင်းကလည်းထူးခြားပါတယ်အံကေကိုတိုင်းတော်ဒီလိုတချင်းအစ်စ်သပုံမျိုးကိုဒီလိုတတ်တတ်ရဲရပိုင်ပိုင်နိုင်နိုင်ကြီးဆိုနိုင်မယ်မထင်ဘူးဒါရိုးသားသားဝင်ခန္ဓာဒီကလေးကအံကေတို့တဲ့အယိုးတဲ့အသွေးတဲ့အသားတဲ့မှာဂီတပါနေတယ်သူငကိုကလေးကလည်းပြောထားပါတယ်စံပြတယောက်သူဖြစ်ချင်တယ်ဂီတလောကမှာနော်စံပြဂီတအနုပညာသမားတယောက်သူဖြစ်ချင်တယ်တဲ့မင်းတနေ့ဖြစ်ကိုဖြစ်မှာပါဒီတဲ့မကလည်းဖြစ်အောင်မယ်လို့အံကေတိထားတယ်ဒါပေမဲ့အခုတော့မပြောသေးဘူးွာ။နော်။ကြိုးစားပါ။ဘုန်းကြီးသက်ရှိကျမ်းမှချမ်းသာပါစေ။ဖြစ်တဲ့သူကြည့်ပါ။ကျေးဇူးတင်ပါတယ်။အင်ကေ။ဟုတ်ကဲ့မတက်စာပြောပြပါဦးခင်ဗျာ။မောင်လေးအမကတော့အများကြီးဂုဏ်ယူရဲ။ဒီတချင်းကဒီပြိုင်ပွဲအတွက်ကိုတီးသန့်ဆက်ထားတယ်။မောင်လေးဝေကြီး။မောင်လေးကျေးဇူးအများကြီးတင်ပါတယ်။ဂုဏ်လေးယူပါတယ်ဝေကြီး။မလေးဝေကြီးစီကနေပြီးတော့တချင်းကောင်းနေအများကြီးထွက်လာတာပရိသတ်စီကိုသူအရောက်ပို့ပေးနိုင်တာအရန်ကိုမရတာဂီတလောကအတွက်မင်္ဂလာပါအဲ့တော့ဒီနေ့မှာမောင်လေးဖြိုးမြောင်ကဒီတချင်းကိုစိုးခွင်းရတာအရန်မင်္ဂလာရှိတဲ့အပြင်ဒါအစ်စ်ကြားဘူးနာဝရှိထားစရာအကြောင်းမရှိတဲ့တချင်းတစ်ပုဒ်ကိုမောင်လေးကဒါပြင်းစင်ကြိမ်တစ်ပတ်အတွင်းမှာတခြားလှုပ်ရှားရအများကြီးလှုပ်နေရင်းနဲ့ဒီ3ပုတ်နဲ့ဒီ2ပုတ်နဲ့အတူဒီအစ်စ်တစ်ပုတ်ကိုခုလိုမျိုးချက်နိုင်တယ်လေ့ကျင့်နိုင်တယ်စိုးနိုင်တယ်
အုံနောက်ကမှတ်နိုင်စွမ်းရည်မြင့်မားတယ်ဆိုတာဒါအင်မတန်ကိုအရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်ဆိုတော့မောင်လေးဟာမြန်မာအိုင်ဒယ်ရဲ့တကယ့်ကိုပြိုင်ပွဲဝင်ခေါင်းတစ်ယောက်ပါမောင်လေးကိုမှချီးကျူးပါတယ်ချီးကျူးပါမဟုတ်ကဲ့ကျေးဇူးပါတယ်မတန်လေးရောက်လို့ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ညီလေးဒီအခုနောက်ဆုံးကိုဗတ်တန်တင်တခြင်းအသစ်ကလေးနော်အသစ်ကလေးနဲ့ဆိုရတဲ့ပုံမှာညီလေးရဲ့ခံစားချက်ပြီးတော့ဒီဆရာနဲ့ညှိနှိုင်းမှုတွေဘယ်လိုတွေတည်ဆူခဲ့ရလဲဆိုတဲ့ပုံလေးပြောပြပေးပါဦးခင်ဗျဒီသချင်းနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်ခွန်အားရပါတယ်ဒီသချင်းမစိုးခင်ဗောနော်ဒီတို့ဒီအထဲစကိုဝင်းနဲ့စတို့တဲ့အချိန်မှာဒီသချင်းစာသားလေးအရင်ဖတ်ကြည့်တယ်မစိုးပါသေးဘူးစာသားလေးတစ်လုံးချင်းလုံးချင်းကျွန်တော်တို့ခွန်အားရပါတယ်ဟုတ်ဘယ်လိုညီနိုင်ပြလဲဆိုရင်ဒီကိုဝင်းနဲ့ဗောနော်ကျွန်တော်တို့ဒီတေးစရာသူတို့ဘယ်လိုဆိုရတယ်ဗောနော်သူတို့ရှိရအဲ့လိုမျိုးဗောနော်ကိုဝင်းရဲ့အဲ့လိုမျိုးဖြစ်ရမင်းရဘယ်လိုလဲဆိုဗောနော်ဒီသချင်းမှာအဲ့ဆရာတို့ဆရာမရတယ်အမရှင်းဆိုတဲ့အခါမှာကျွန်တော်ဘာဖြစ်လဲဆိုတော့အသက်ကမရှူတတ်တော့လေတို့တို့ကရောက်နေတာဒါပေမဲ့ဆရာမတခြားတင်ပေးလိုက်တော့နည်းနည်းအဆင်ပြေသွားဆရာမကျေးဇူးအရင်တင်ပါတယ်ဆရာနဲ့ဆရာမကိုကျေးဇူးတင်ပါတယ်ညီလေးကျေးဇူးများတင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီနေ့ညဟာရှင်ပြိုင်တဲ့ပုံစံမျိုးမဟုတ်တော့တဲ့အတွက်ရှုံးမြအောင်အတွက်ဖုတ်ပေးဖို့လည်းပြောစရာမလိုတော့ပါဘူးဒါပေမဲ့ Origin နဲ့မြန်မာ Idol တို့ပူးပေါင်းပြုလုပ်မယ်လှူဒန်းမှုအစီအစဉ်တွေမှာပါဝင်ခြင်းနဲ့ဆိုလို့ရှိရင်တော့မြန်မာ Idol Season 3 Top Finalist 7ဦးစလုံးရဲ့ Voting Number 1ကနေ 11 ထိကို77777လေးလုံးစီကို Origin Phone Line တစ်မျိုးတည်းနဲ့သာ SMS ပေးပို့ပြီးတော့ပါဝင်လှူဒန်းနိုင်ပါတယ်ဒီကရတဲ့အလူငွေတွေကိုတော့ရေးပေးမိပေးစတဲ့တဘာဝဘေးအန္တရာယ်ကြောက်ရောက်တဲ့နေရာတွေမှာလူတန်းမှုအတွက်ဗိုတင်လိုင်းကိုဖွင့်ထားစေပဲဖြစ်ပါတယ်ခင်ဗျာအခုချိန်ထိလည်းဖွင့်ထားစေပါပဲခင်ဗျာဟုတ်ကဲ့ကျေးဇူးများတင်ပါတယ်ညီလေးဟုတ်ကဲ့ဒီနေ့ရှေ့က round 2 round မှာပြိုင်ပွဲဝင်ချမ်းမြေ့မောင်ချိုကတော့လာရောက်တည်ဆူနိုင်ခြင်းမရှိခဲ့ပါဘူးဒါပေမဲ့အားလုံးကိုဝမ်းသာစရာတခုကြောင်ညာဖို့ရှိပါတယ်ဆေးရုံမှာဆေးကုသမှုခံယူနေတဲ့ချမ်းမြေ့မောင်ချိုအခုရောက်ရှိလာပါပြီခင်ဗျာမောင်ချိုလာပြီလေဟုတ်ကဲ့ပါချမ်းမြေ့မောင်ချိုကပြိုင်ပွဲမှာလာရောက်ရှင်ပြိုင်နိုင်ခြင်းမရှိခဲ့ပေမဲ့ရှိသလောက်အင်အားနဲ့ပရိသတ်တွေအတွက်သချင်းသီဆိုဖျော်ဖြေဖို့အတွက်အခုလိုလာရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာမသီဆိုခင်မှာချမ်းမြေ့မောင်ချိုအတွက်စီစဉ်ထားတဲ့ဗီဒီယိုဖိုင်လေးကိုအရင်ကြည့်လိုက်အောင်လားခင်ဗျာမြန်မာအိုက်ဒယ်စီစဉ်3ရဲ့တော့ဖိုင်နယ်ပြိုင်ပွဲဝင်တူဖြစ်တဲ့ချမ်းမြေ့မောင်ချိုဟာဩဂတ်လ9ရက်နေ့ကအရေးပေါ်စေကူတာမှုခံခဲ့ရပါတယ်။ပရိသတ်တွေအတွက်အမြဲကြိုးစားနေတဲ့ချမ်းမြေ့မောင်ချိုဟာခုချိန်မှာတော့သူမရဲ့ကျန်းမာရေးအခြေအနေကြောင့်မြန်မာအိုင်ဒယ်ခီးစဉ်ကိုပြီးဆုံးအောင်အထိမလျှောက်လန်းနိုင်တော့ပါဘူး။စာချင်းရောက်လာတော့သူ question တွေရောက်လာတယ်ပေါ့နော်။ရောက်လာတော့လုံးဝအားမရှိဘူး။စစ်စစ်တဲ့ခါကျတော့သူ့ရဲ့ PP ကျနေတယ်။နောက်သူ့ရဲ့ဒီ RT ကတော်တော်ရောင်းနေတယ်။ညီမသူ့အမေတဲ့အချိန်မှာညီမစကားပြောနိုင်တာပေါ့နော်။မေးတဲ့အချိန်မှာသူသူမျိုးလုံးလည်းမဖွင့်အောင်ဒီတိုင်းဒီလိုလုပ်ပြပြီးတော့တရားအိုးပေါ့နော်သူအဲ့လိုမျိုးပြန်ပြောတယ်ပြောတယ်ပြီးတော့သူအရင်လေးအားနေညီမလက်ကိုဆုပ်ခိုင်းနေသူလက်မဆုပ်နိုင်အောင်ညီမလက်ကိုချွေးစည်းလည်းထွက်တယ်ချွေးပြလက်ပြလည်းအေးဆက်နေရမှာပေါ့နော်ကျိုးစင်းဆိုဖို့အတွက်ဆိုတော့ညီမတို့ကသူ့ကိုပေါ့နော်ဖစ်တော့မပေးနိုင်ဘူးဒါပေမဲ့လို့သူစင်းဆိုဖို့ဆရာထက်တန်နေတဲ့အတွက်ကြောင့်မလို့သူ့ကိုဆိုခင်းပေးလိုက်တယ်ဒါပေမဲ့လို့သူဆိုပြီးွားရင်တော့ချက်ချင်းပြန်လာမယ်အဲ့ဘယ်ဆိုတော့သူ့ချင်းနေရာ serious ဖြစ်တယ်ဒီတောင်ဆဲကလည်း cherry ဒီလောက်ကိုရောင်းနေတယ်အဲကြမ်းမလို့သူပြန်ဟိုပြန်လာရမယ်ပေါ့နော်ရန်ကုန်မြို့ကြက်ကြက်ဆော်ရရှင်မှာဘသူကိုလောက်ချစ်လဲတဲ့ချင်းနဲ့ထိုင်လေးယောက်ရဲ့4 years ကိုရရှိခဲ့သူချမ်းမြေ့မောင်ချို
ချမ်းမြေမောင်ချူကသီရိတာရောင်းဝက်မှာတကယ်ဆိုရင်အချစ်ပဲလူရဲ့တခြင်းကိုတည်ဆိုခဲ့ပြီးသီရိတာရောင်းတူရှင်မြိုင်မှုမှာတော့ကို့လူတခြင်းကိုအဖွဲ့ဝင်များနဲ့အတူယုံကြည်မှုရှိရှိတည်ဆိုခဲ့ပါရဲ့ဆိုလိုရှင်မြိုင်မှုမှာအလွမ်းတခြင်းကိုခံစားတတ်ဝင်မှုအားကောင်းကောင်းနဲ့တည်ဆိုပြီးထိုင်တွေရဲ့သဘောကျနှင်ချိုက်မှုကိုရရှိခဲ့ပါရဲ့၆ချားစရာကောင်းလာတဲ့ဂရင်းမိုင်ရဲ့ရှောင်းလန်းမော်ကိုစိတ်လှုပ်ရှားစွာရှောင်းလန်းလာပြီးထိုင်တွေရဲ့အဆုံးဖြတ်ကိုခံရတဲ့အခါမှာတော့ချန်ပီယံမောင်ချိုတော့ finalist တူဖြစ်ခဲ့ပါပြီ။ဒီချိန်ကအောင်မြင်ခဲ့တဲ့အမေလိုအဆိုတော်ဖြစ်ဖို့စိတ်ကူးအိမ်မက်တွေရှိခဲ့တဲ့ချန်ပီယံမောင်ချိုတယောက်သူ့ရဲ့စိတ်ကူးအိမ်မက်တွေကိုလက်တွေ့အကောင်အထည်ဖော်နိုင်မဲ့အချိန်ကိုရောက်ရှိလာပါပြီ။ပရိသတ်များချစ်ခင်အားပေးမှုကိုရရှိထားတဲ့ချမ်းမြေမောင်ချူဟာသူချစ်တဲ့ပရိသတ်တွေအတွက်အကောင်းဆုံးပေးဆပ်ဖို့မျှော်လင့်ချက်တွေနဲ့ကြိုးစားခဲ့ပေမဲ့သူမရဲ့အမှုပညာကိုအဆုံးစုံထိပရိသတ်တွေကိုမပြသနိုင်ခဲ့လို့သူမကိုယ်တိုင်လည်းဝမ်းနည်းနေပါတယ်။အစားတည်းကဟိုကျမတို့ကမအားဝရဲ့ချိန်မှာဟိုဒီတော့တော့မတက်ချင်ဘူးတကယ်မတက်ချင်ဘူးမတက်ချင်တော့မဲ့အဖန်တွေကဖုန်းပြောပါဝါရပါဝါရဲ့ချိန်မှာဟိုပြောမယ်သူလည်းရှင်းပြောရင်ဖုန်းပြောဆိုပတ်စံကုန်လေလေပတ်စံကုန်လေသူတို့တို့ချွေးတဲ့ဇာနဲ့ရှားတာပတ်စံတွေအဟောတဲ့ရလေဟိုအကျိုးရှိစေခြင်းနဲ့အကျိုးရှိစေခြင်းနဲ့ပြီးတော့တို့အပေးရကျွန်တော်လည်းတမီးရဟိုဒီ final ပေါ့နော် grand final မှာလည်းဟိုအကောင်းဆုံးကြိုးစားပြခြင်းနဲ့အကောင်းဆုံးလည်းဆိုးပြခြင်းနဲ့ဒါပေမဲ့ဒီလိုမျိုးနေမကောင်းဖြစ်သွားတဲ့အချိန်မှာဟိုအားလည်းမရှိတော့ဘူးနော်အဲမရှိတော့အချိန်မှာတမီးဟိုတကယ်တို့ဆိုးပြခြင်းနဲ့ပေါ်စားတယ်မဆိုးရနိုင်တော့အစားတော့အရင်အတင်းထားလို့ပဲဘလို့ဖြစ်ပြီးတော့ဒီစိုးပြတော့လည်းမတည်ဘူးပြည်တဲ့ဒီစိတ်ကောင်းပါဘူးအခုကိုဝေကြီးကတမျိုးနှစ်ယောက်အတွက်ပေါ့နော်သူကိုယ်ရည်ထားတယ်တင်းတွင်းမနဲ့ဖြန့်ဆွဲတခြင်းလေးပေါ့နော်ကျွန်တော်တို့လူတိုင်းအရှုံးနေမှုတယ်ကိုကိုတိုင်းလည်းကိုကိုကဲရလူတွေရှိတယ်ရှုံးချရလူတွေရှိတယ်ကိုလည်းလဲကြခဲ့ပူတယ်ကျွန်တော်ဝမ်းနဲ့တရားလည်းတွေ့ပူတယ်ဒါပေမဲ့လို့ကိုကိုတန်ရောင်းတင်ကြီးကြီးနဲ့ကိုမမြင်တဲ့နေရာမှာစောင့်နေတဲ့ဟိုလူတချို့ရှိတယ်လူတိုင်းမှာမနှက်ဖန်ဆိုတာရှိတယ်ကျွန်တော်တို့ရှင်တန်နေတဲ့အချိန်မှာမနှက်ဖန်တိုင်းမှာမျှော်လင့်ချက်ရှိတယ်လဲကြရင်ပြန်ထားလို့ရတယ်နေတယောက်တည်းရှုံးနေမှုတာမဟုတ်ဘူးလူတိုင်းအဲ့လိုမျိုးရှိတယ်သူရှင်းပြနေတယ်သူကိုတိုင်းလည်းအဲ့လိုဖြစ်ရင်ဖြစ်နေပါ့မလားအဲ့အကြောင်းလေးကိုသူကတိတ်တိတ်ဆိတ်ဆိတ်လေးသူကပြောပြနေတဲ့ပုံစံမျိုးအဲ့ဒီချင်းဟိုသူကတမီးကိုစကီးချိန်မယ်ဆိုပြီးတော့စပြတယ်ကသဘောကျရပါတော့တမီးအခုဟိုခံစားနေရတဲ့တိုက်ဆိုင်နေပြီးတော့သူကအပိရဲ့တခြင်းလေးဖြစ်တယ်တခြင်းဆိုဘောတော့အစင်းလေးမျိုးဖြစ်တယ်ဒါပေမဲ့လည်းတမီးကဒီတခြင်းကိုစိုးခြင်းနဲ့ဆိုတော့တမီးကိုအပ်သူအပိပြည့်တချီရောပြီးတော့ဒီ final မှာပြရင်မဲ့ကိုဖြိုးပဲဒီပြန်မွေးတမီးကြီးကိုဘောတော့စတေးရအောင်ပေါ့နော်တမီးပါဝင်ပို့ဖို့လဲအပေးရဲ့နေနေရောပြီးတော့ဒိန်းမုံတို့မှာရောအပေးရဲ့နေနေရောဒိန်းတိတ်ချင်းဆိုချင်တမီးညောလဲဒါအတိုင်းဖြစ်မှာပေါ့နော်တကယ်တော့ဒီအရင်ဒီနောက်ဆုံးမှာအရင်ဆိုရင်ဟိုပိတ်တဲ့ကြီးတော့အရင်ဆိုရင်အဲ့ဒါပဲလို့ဖြစ်မှာလည်းအဲ့ဒါအရင်လည်းဝမ်းနေပြီးတော့ပိတ်တဲ့ကြီးဝဲသူ့နားလည်းဒီခလုတ်ပြပါလို့ဒီအကောင်းဆုံးကြိုးစားပါမယ်ကျေးဇူးများကြီးတော Thank you.
ခုလိုမျိုးသမီးတင်ရမှာတင်ပြိုင်ခွင့်မရတော့ပါမဲ့လာပြီးတော့ပြောပြခွင့်ရတဲ့အတွက်သမီးအရန်ဝင်သွားပါတယ်ပြီးတော့သမီးဘောနောဆိုချင်တဲ့တချင်လေးဆိုခွင့်လည်းရတော့မယ်ဘောနောသမီးပထမဆုံးဒီတချင်ကိုရတော့သမီးကြည့်ချင်ပြောရဟာစလုပ်ထားတဲ့ဟာလေးရှိပါတယ်တမီးအရာလေးအကောင်းဆုံးလိုက်ပြီးတော့ဒီဆိုပါမယ်တမီးအမားပါခဲ့ဘလို့ပြပါကျေးဇူးပbase so pine tango like a drum in a pale bello le jazzambase so pine calle that a drum in a pale shida pyo pya lai lu dai lu dai lu yao si dai ma atai be shi de ko cha ya yue che pi bo wa ko a kaung so phit ao chu sa lai lu dai lu dai lu yao si dai ma pi ya de shi de ko cha ya ku kwe pi bo wa ko le cha de ka pyin cha lu ya ba de
မောင်ချိုးတို့အားပေးလက်ခုပ်တမ်းများကြားပါစေ ဘောင်းချိုးညီမလေးနေမကောင်းနေကြလာပြီးတော့ဖြော်ပြပေးတဲ့အတွက်အားတွေအများကြီးနဲ့လာဖြော်ပြပေးတဲ့အတွက်တကယ်ကိုကျေးဇူးတင်ပါတယ်နေမြန်မြန်ကောင်းပါစေလို့ဆုတောင်းပေးပါတယ်ကဲညီမလေးရဲ့ယင်းနေ့ကစကားစံနဲ့ကြားချင်ပါတယ်ပြောခဲ့ပေးပါဦးညီမလေးကိုအားပေးနေတဲ့ပရိသတ်အတွက်စကားလက်ဆောင်လေးပြောခဲ့ပေးပါဦးသမီးဘောနောနေမကောင်းလေကြာဒီလိုမျိုးပြန်လာရဲဆိုတာသမီးဘောနောအတီပြန်ပွဲအစားတွေကနေပြောသမီးစူးစမ်းခဲ့တာဒီနောက်ဆုံးအဆင့်ထိရောက်လာတယ်အဲ့တော့သမီးနောက်ဆုံးအထိတိမ်ဒီစင်ပေါ်မှာတိမ်တကယ်ပြန်ဆိုခြင်းနဲ့သမီးဘောနောပရိသတ်ကြီးကိုတိမ်ပြန်ဖြောပြီးခြင်းနဲ့ဘာဖြစ်ဆိုသမီးအစာတိမ်ဒီ top 2ပါတော့ငါအကောင်းဆုံးလုပ်ပြီးတော့ငါပရိသတ်ကြီးကိုပြန်ပြီးဆိုပြမယ်ဆိုပြီးတော့အလိုမျိုးအားတင်းနေတာပေါ့နော်ဒါပေမဲ့ဘလို့ဖြစ်သွားမှမသိဘူးနေမကောင်းဖြစ်သွားတဲ့အချိန်မှာအရန်ဝမ်းနေတယ်ဘာလို့ဆိုတော့ဟိုကိုကအကောင်းဆုံးလုပ်ပြခြင်းပြမယ်ဒီလိုဖြစ်သွားတဲ့အချိန်မှာဟိုသူမျိုးနေထားတဲ့အတိုင်းလည်းဖြစ်မလာခဲ့ဘူးတမီလည်းဆိုကျင်တာလည်းမဖြစ်လာခဲ့တဲ့အတွက်ရန်လဲစိတ်မကောင်းပါဘူးကိုကြီးပါတယ်ညီမလေးကိုကြီးပါတယ်မျက်စုံလဲကျမ်းပါပါစေညီမလေးဖြောပြခြင်းတဲ့အတိုင်းညီမလေးချစ်တဲ့ပရိသတ်တွေကိုဖြောပြနိုင်ပါစေလို့ဆုတောင်းပေးခြင်းပါတယ်ဟုတ်ကဲ့ကျွန်တော်တို့ပြီးမှမောင်ချိုးကိုပေးရအောင်နော်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဒန်နီကလည်းအားပေးစကားကိုစောင့်မတိစားမောရပဲပြောပေးပါဦးခင်ဗျာဟုတ်ညီမလေးအမကတော့တနားလိုက်တာညီမလေးကိုကြည့်ပြီးတော့လေအမကတော့ရှင်နဲ့ကခန်းစားချက်ကတော့စိုးရင်တာပေါ့နော်နေမကောင်းတဲ့ဈားထဲကနေပြီးတော့အာဒါအားလုံးကိုလာပြီးတော့နှုတ်ဆက်ပြီးတိဆိုဖျော်ပြပေးမယ်ဆိုတော့အမကတော့အားလုံးကိုနှုတ်ဆက်စကားလေးပဲပြောမယ်ဆိုရင်အမဆိုရင်တော့လုံလောက်ပါပြီလို့စိုးရတော့မယ်ဆိုတော့တပုတ်ဆိုပေးမယ်ဆိုတော့အမရှင်ထဲမှာတော်တော်နာကျင်တယ်တချင်းဆိုရတဲ့သူတွေလေဘင်းဒီအသည်ရောင်ရယ်ဘလို့ခံစားရတယ်ဆိုတော့အမအရန်တည်ပါတယ်အမလည်းဖြစ်ဖူးတယ်အဲ့ဒီအတွက်ကြောင့်ဆိုတဲ့အခါမှာညီမလေးကိုမနာကျင်စေချင်တော့ဘူးလေဒါပေမဲ့ညီမလေးခုလိုဖြောပြသွားတဲ့အပေါ်မှာတော့အမညီမလေးကိုရန်ချီးကျူးပါတယ်ဒီလိုအချိန်တော်တော်လေးအတွင်းမှာလည်းဒီသချင်းအစ်စ်ကိုနေမကောင်းတဲ့ဇာတ်ရဲကနေပြီးတော့ဒီလိုဖြောင့်တန်းနေအောင်ဆိုသွားနိုင်တာကိုလည်းအမတကယ်ချီးကျူးတယ်ညီမလေးနော်သမီးကတကယ်ပြိသက်ကလည်းချစ်ပြီးတော့အရေးချင်းလဲရှိနေတဲ့အဆိုရှင်လေးတယောက်ဖြစ်တယ်။ရှေ့အနာဂတ်မှာညီမလေးရဲ့တခြင်းတွေကိုစောင့်မျှော်နေကြတဲ့ပြိသက်ကလည်းအခိုင်အမာပါပဲ။နော်ညီမလေး။အဲ့တော့ညီမလေးအမြန်ဆုံးနေမြန်မြန်ကောင်းပါစေ။အမှုပညာတွေအများကြီးဖန်တီးနိုင်ပါစေ။နောက်ဆိုရင်ပွဲတွေစုံလာကြုံလာတော့မယ်။အခုလိုမျိုးဟိုရုပ်တရက်ပေါ့နော်နေမကောင်းဖြစ်ဖို့အတွက်ကိုမဖြစ်အောင်လို့ကိုအမြဲတမ်းကာကွယ်ဖို့အတွက်ကိုအမြဲတမ်းကောင်းတဲ့မှာမမေ့ပါနဲ့။သွားတာလေရသွားတာလာတာနေရထိုင်တာစားတာတောက်တာအကုန်လုံးပေါ့နော်။အရန်ကယူဆိုင်ပေးပါ။ညီမလေးရှေ့မှာပွဲတွေအများကြီးဆိုရအောင်မယ်။ကျေးဇူးတင်ပါတယ်ပါ။ဟုတ်ကဲ့အင်ကေအင်ကေစကားသံလေးပြောပြပါဦးခင်ဗျာဟုတ်။ဒိုင်းနေပြီလုံးကတည်ရှိသူမိပါတွေဒီယုံကြည်တဲ့မှာရှိတဲ့တည်ရှိသူမိပါတွေအင်္ဂရုပါဝင်အားလုံးရဲ့ကိုစားတမိကိုအထူးပဲကျေးဇူးတင်ပါတယ်လို့လည်းအမတ်တရပြောပါရစေကွယ်နေမကောင်းတဲ့ဇာတ်ရရနေဘလို့ခွန်အားနဲ့မြန်ဒီကိုလာလိုက်လဲဆိုတာကိုအင်္ဂရသချင်းနားထောင်ရင်နဲ့တွေးနေတာပါဒါဟာတမိရဲ့မေတ္တာပဲမေတ္တာစေတနာတရှိသူပရိသတ်အားလုံးလူမျိုးဘာသာမှာ၍အားလုံးပေါ်မှာတမိဘက်ကနေပြီးတော့မှကောင်းအားရဖြည့်တင်းပြီးတော့မှမေတ္တာစိတ်မေတ္တာမှန်နဲ့လာရောက်ပြည့်အောင်လာရောက်ပြီးတော့မှတချင်းလေးတစ်ပုဒ်ကိုလည်းဧည့်ခံလိုက်သေးတယ်အခုလိုတန်ဖိုးကြီးတဲ့မေတ္တာစေတနာကြောင့်တတိုင်းဒီပြည်လုံးရဲ့မေတ္တာများဒီကမ္ဘာလုံးရဲ့မေတ္တာများ
တမီးပေါ်မှာပြန်လဲပြီးတော့မှရောင်းပြန်ဟပ်ပါစေအလိုရှိရာဆန္ဒများအလုံးစုံပြီးပြည့်စုံအောင်မြင်ပါစေဘုန်းကြီးပါစေအရှိပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခဲ့ဟုတ်ကဲ့ကိုရလေးပြောပြပါဦးဗျာညီမလေးကတကယ်အနုပညာရှင်ပီသားတယ်အနုပညာအလုံးလောက်ရမယ်ဆိုရင်တည်ရင်တည်သွားပါစေဆိုပြီးတော့ဒီနေရာအထီးကိုမရောက်ရောက်အောင်ရောက်လာခဲ့တဲ့ညီမလေးရဲ့စိတ်ဓာတ်ကိုဟိုတကယ်ကိုချီးကျူးပါတယ်လူတိုင်းလူတိုင်းမှာအတိပယ်ရှိတဲ့အလုပ်ကိုညီမလေးလုပ်ပြတာပါပဲအဲ့တော့ညီမလေးရဲ့တက်လန်းတွေအများကြီးရှိသေးတယ်ညီမလေးအတွက်ကိုအရန်ကုန်ယူတယ်ညီမလေးအခုလိုကျကုတ်ကျဲနဲ့အားရအင်းနေအပြည့်နဲ့လာပြီးတော့ထွက်လာတဲ့အတန်လေးနဲ့ပဲတီးဆိုပြီးတာကိုကြည်နှက်ပါတယ်ဗျာ။တော့ကညီမလေးရဲ့မောင်လေးညီကူမောင်တော်မလေးအကုန်လုံးထွက်လာတော့အကိုတော်မတကယ်ကိုအရန်ဝန်းနေပြီးတော့တကယ်ကိုခံစားရပါတယ်တကယ်ခံစားရအရန်ခံစားရတယ်။ညီမလေးကိုကျေးဇူးအများကြီးတင်ပါတယ်။တမီးကလည်းကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကိုမျိုးကြောင့်ပြောပြပါဦးဗျာ။ကျွန်တော်အခုဒီနေသားကိုကြည့်ပြီးတော့စိတ်ထဲမှာဘလို့ဖြစ်လဲဆိုတော့အနုပညာသမားဆိုတာသူများတွေနဲ့မတူပါဘူးသူတို့ကစိတ်ထိခိုက်လွယ်တယ်ပွန်ပဲ့လွယ်တယ်ပြီးတော့သူတို့ကအားလုံးကိုကိုစားပြုပြီးတော့မှဖျော်ဖြေဖို့အတွက်ရောက်လာတဲ့သူတွေပါအခုဒီမှာစင်ပေါ်မှာပဲကြည့်ပါအကုန်လုံးကငငယ်လေးတွေရှိပါသေးတယ်ဒါပေမဲ့သူတို့ပြောတဲ့စကားတွေသူတို့ထိခိုက်ရတဲ့ဟာတွေကသူတို့ရဲ့အွယ်လေးတွေအတွက် break down ဖြစ်သွားစေပါတယ်အဲ့တော့ကျွန်တော်တို့ကလုံးဝကာကွယ်ပေးဖို့လိုပါတယ်เนาะကျွန်တော်တို့ကကိစ္စလေးတခုလွယ်လွယ်ကူကူနဲ့ပြောနေလို့လည်းမရပါဘူးတကယ်ထိခိုက်တာဒီကလေးတွေထိခိုက်တာပါကျွန်တော်အဲ့လိုပဲပြောချင်ပါတယ်သူတို့ကာကွယ်ရမှာပါကျွန်တော်တို့ကယေရှုမြတ်တင်ပါတယ်ကိုတန်တရားလုံးယေရှုမြတ်တင်ပါတယ်ခင်ဗျာဟုတ်ကဲ့ဒီလေးဖြိုးမြောင်ဟုတ်ကဲ့ပါကျွန်တော်မြန်မာ Idol Season 3ရဲ့ Grand Final ကိုပြိုင်ဖို့ဝင်နှစ်ဦးတက်ရောက်နိုင်ခဲ့ပြီမယ်လေပြိုင်ဖို့ဝင်ချမ်းမြေမောင်ချိုကအကျမ်းမရေးအခြေအနေကြောင့်ပြိုင်ပွဲမှာဆက်လက်ရှင်းပြနိုင်ခြင်းမရှိခဲ့ပါဘူးခင်ဗျာဒါပေမဲ့နောက်ဆုံး Round 3မှာပဲအမှတ်တရတချင်းနဲ့လာရောက်ဖျော်ဖြေပေးနိုင်ခဲ့တာပါပြိုင်ဖို့ဝင်ဖြိုးမြအောင်ကပဲ Round 3 Round လုံးမှာရှင်းပြိုင်ဖို့သတ်မှတ်ထားတဲ့တချင်းများနဲ့ပြိုင်သက်ကိုဒီစုဖြောပြခဲ့တာအားလုံးမြင်မြင်ကြပါခင်ဗျာဒီနေ့ညကမြန်မာ Idol Season 3ရဲ့ Grand Final Show ညဖြစ်ပါတယ်ဒါကြောင့်ဒီနေ့ညမှာတော့မြန်မာ Idol Season 3ရဲ့ Winner ကတော့ပေါ်ထွက်လာရတော့မှာဖြစ်ပါတယ်ဒါကြောင့်မြန်မာ Idol ပုတ်ဖွဲ့ဆုံးဖြတ်ထားတဲ့ Winner Result ကိုကျွန်တော်ကြေညာပေးပါတော့မယ်ခင်ဗျာကျွန်တော်စီကို Result ပေးဖို့ပြပါဦးခင်ဗျာโอเคအခုဆိုလို့ရှိရင်တော့ winner result ကလည်းကျွန်တော်စီကိုရောက်ရှိနေပါပြီမြန်မာ Idol season 3ရဲ့ winner ကိုကျွန်တော်ကြေညာပေးပါတော့မယ်မြန်မာ Idol season 3 winner is Pyongyang ဆိုရင်တော့
မြန်မာအရောစီဇန်3ရဲ့ဝင်းနာကတော့ပေါ်ထွက်လာပါပြီခင်ဗျာဝင်းနာစုကတော့စုငွေကျပ်3,500နဲ့အတူမုံမြန်မာမီဒီယာကနေထုတ်လုပ်ပေးမဲ့ solo album နဲ့ music video album ဖြစ်ပါ रे ခင်ဗျာဝင်းနာစုကိုချီးမြှင့်ပေးဖို့အတွက်မြန်မာအရောရဲ့ project director ဖြစ်တဲ့ဒေါ်နမ်မော်လောဆိုင်ကျွန်တော်တို့ချဲ့တဲ့မမီးကိုစင်မြတ်တဲ့သူလေးစားချစ်ခင်စွာဖြင့်ဖိတ်ကြားအပ်ပါရခင်ဗျာCongratulations! Okay. So, ချီးမြှင့်ပေးတဲ့ကျွန်တော်ရဲ့မမီးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။ဝင်းနာအတွက်အမှတ်တရအကုန်ပြုစကားလေးပြောကြပေးဖို့ပန်ကြပါရစေမှာအရှင်ဦးစောဝင်းနာအတွက် congratulation ပြောရင်းနဲ့သမီးကိုအားဖြည့်ပါစေသမီးလေးကိုအရန်ဖြစ်စေချင်ပါတယ်ဘာပြောလို့လဲဆိုတော့အရန်စူးစမ်းထားတာကိုသိတယ်ကိုကိုတိုင်းလဲဒီကလေးရဲ့ဘလောက်စူးစမ်းအထောက်ထဲဆိုတာကိုသိထားတာဖြစ်တဲ့အတွက်ကြောင့်အချိန်နေအချိန်ခါရနေမကောင်းမချမ်းပါဘူးဆိုတာကတော့ဘာမှပြောပြလို့မရတဲ့အခြေအတခုဖြစ်တဲ့အတွက်ကြောင့်ကိုကိုတိုင်းစိတ်မကောင်းဖြစ်မိပါတယ်။မှန်တဲ့သစ္စာပါ။အားလုံးကိုအယံဝင်နာဖြစ်စာဖြစ်ဖို့အတွက်ကိုပဲစူးစမ်းပြီးကိုကိုတိုင်းအယံပင်ပန်းခံပါတယ်။ကလေးတွေပုံမှာတချင်းဆိုတာတခုလည်းထူးချွန်သွားတာမျိုးမဟုတ်ပဲနဲ့ဘဝအတွက်ရည်တည်ဖို့အတွက်ကိုဘောပိုင်ဆိုင်တဲ့ idol တယောက်ဖြစ်ဖို့အတွက်ကိုစိတ်ထဲမှာအမြဲတမ်းကြီးတန်ထားပါဗျ။ကျမတို့ကတနေ့တစ်ချိန်မှာအသက်တွေကြီးသွားပြီးတော့မရှိတော့တဲ့ခါကျရင်ဒီကလေးတွေကဥဆောင်အောင်ပါ။ဒီကလေးတွေနဲ့ကျမတို့နိုင်ငံမှာရှိနေတဲ့သူတွေအားလုံးကအကောင်းဆုံးတွေကိုရွေးချယ်ပြီးတော့ထားမယ်ဆိုရင်တနေ့တစ်ချိန်မှာအကောင်းဆုံးတွေပဲဂျန်ရင်ခဲ့မှာပါ။အဲ့တော့ကျမတို့အားလုံးတယောက်နဲ့တယောက်ရန်ဖြစ်နေမဲ့အစားချစ်ချစ်ခင်ခင်နဲ့နောက်ထပ်လာမယ့် season တွေနောက်တဲ့ရှင်ပြိုင်မဲ့ပွဲတွေကြရင်အမှန်ကန်ဆုံး voting အချစ်ခင်ဆုံးသူနဲ့အကောင်းဆုံးပုံကိုယ်တွေဖြစ်လာဖို့အတွက်ကိုရွေးချယ်ဖို့ကိုအားပေးကြပါလို့လည်းပြောရင်းနဲ့ကျွန်မကျေးဇူးအထူးတင်ပါတယ်ဒါကျွန်မတယောက်တည်းမဟုတ်ပါဘူးတစ်ကမ္ဘာလုံးမှာရှိရပြည့်သက်ရယ်တနိုင်ငံလုံးမှာရှိရပြည့်သက်ရယ်အခုဒီပွဲလေးပြမြောက်ဖို့အတွက်ကျေးဇူးတင်ဖို့ပြောတာချောရှင်နေလေ။ဒါညီကိုမောင်မလို့လည်းပြောလို့ရတယ်။အမျိုးလို့လည်းပြောလို့ပါရပါတယ်။စိတ်စည်ရလိုက်ငိုလိုက်ကြီးလိုက်နဲ့အဲ့လိုပဲပြီးခဲ့ရတာပါ။လိုအပ်တာရှိလို့ရှိရင်လည်းခွင့်လွတ်ပါလို့ပြောချင်ပါတယ်။မြမအဲ့တော့တစ်ခုတည်းနဲ့လုံရတာတစ်ခုတည်းမဟုတ်တဲ့အတွက်ကြောင့်အရက်သေးတာမြောက်များစွာလာတယ်။အတွေ့အခေါ်ယူဆတွေရွယ်အနေအမြင့်အကုန်လုံးမတူညီတဲ့ဈာတွေကနေအများကြီးစူးစမ်းရတာပါ။လွတ်တာရှိရင်ခွင့်လွတ်ပါလို့ပြောချင်ပါတယ်။ကျမအနေနဲ့တော့တမိုးရှိတဲ့သူတွေအားလုံးဖြစ်ပါစေလို့လည်းဆုတောင်းသလိုရှိတဲ့တမိုးရှိတဲ့အချိန်တွေအားလုံးကလည်းထိုက်ထိုက်တန်တန်နဲ့အားလုံးဘဝကိုရည်တည်နိုင်ပါစေလို့ပြောချင်တဲ့ညီကုန်းချုပ်ချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးများတင်ပါတယ်အမ။ကျေးဇူးများတင်ပါတယ်။ဂုဏ်ယူပါတယ်အမ။โอเคဖြူမြအောင်ညီလေးဝင်းနာဖြစ်သွားတဲ့ခန်းစားချက်လေးမြမရော်စီစဉ်3တောက်လျှောက်ဖြတ်တန်းခဲ့ရတဲ့ခန်းစားချက်တွေကိုလည်းမျှဝေပေးပါဘူးဗျာကျွန်တော်မြမရော်စီစဉ်3တောက်လျှောက်ဖြတ်တန်းခဲ့ရတာတော့တော်တော့မလွယ်ကူပါဘူး
ကျွန်တော်လူတွေကူကူနဲ့ရှားခဲ့တာတော့မဟုတ်ပါဘူးကျွန်တော်တော်တော်လေးကိုအသေးအတန်ကြိုးစားပါတယ်ဘာဖြစ်လို့လဲဆိုရင်ဒီအောက်ချင်ပါတယ်ပေါ့နော်ကျွန်တော်တချို့အကြောင်းအရာတွေလည်းအပြင်မှာလည်းသိပြီးကြပါပြီကျွန်တော်ပြောပြထားပြီးသားပေါ့နော်ကျွန်တော်လွယ်တော့မလွယ်ဘူးပါဘူးဒီနေရာရောက်လာဖို့အတွက်ကျွန်တော်ကိုကျွန်တော်ဒီလိုဖြစ်မယ်လဲထင်မထားပါဘူးတကယ်ပါအရန်ဒီလိုဝင်နာစုရရလဲကျွန်တော်အရန်ဝမ်းသာပါတယ်နောက်ပြီးတော့ဘလောက်ဒီတော့ခက်ခဲဖြန့်တန်းရလဲဆိုရင်ဒီတော်သတိမှာပေါ့နော်ကျွန်တော်ဒီ first line ကနေစပြီးတော့final ဒီမှာပေါ့နော်ဒီတောင်းချောက်ကျွန်တော်တချင်းကျွန်တော်ကမဲနိုင်တဲ့အချိန်တိုင်းတောင်းချောက်အစအနေစပြီးတော့ပေါ့နော်ပြောရမယ်ဆိုတော့မဲနိုင်တော့နောက်ဆုံးချပါတယ်ဒါတော့ကျွန်တော်ကန်တရားပါကျွန်တော်အရင်ဆုံးနိုင်လဲကျွန်တော်မဲလိုက်ကနောက်ဆုံးပဲချတယ်အဲ့အချိန်မှာကျွန်တော်တချို့နေရာတွေမှာတချင်းရွေးတဲ့ဘိုင်းတွေမှာလဲကျွန်တော်ကမဲနည်းနည်းခတ်တာလေးတွေကြာပါတယ်ပေါ့နော်တချင်းခတ်ကလေးတွေကြာတော်တော်လေးတော့ကြိုးစားရပါတယ်ကျွန်တော်ဒီနေရာရောက်ဖို့တော့မလွယ်ပါဘူးဒီနေရာရောက်ဖို့အတွက်ကျွန်တော်ဘောနော်တရောင်းတနေရနဲ့ကိုကြီးပေးခဲ့တဲ့ကျွန်တော်တို့ဟင်္ဒရာကျွန်တော်တငယ်ချင်းတွေကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်တငယ်ချင်းတွေကိုတကယ်ပါကျွန်တော်တငယ်ချင်းကျေးဇူးတင်ပါတယ်ဒီနောက်ပြီးတော့ဒီဘောနော်ဒီမြန်မာရင်တို့က MNTV ကဘောနော်ဒီဒီမှာရှိတဲ့အကူမတွေဘောနော်ဒီဟိုကင်မရာကနေစပြီးတော့အကုန်ပေါ့ကျွန်တော်တို့တိတ်တချို့ညာတိတ်မခေါ်တတ်လို့ဗျာဒီအကူမတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်လို့နော်မြန်မာရင်တို့ကပြီးတော့ဟိုကျွန်တော်ဟိုဒီဒီပေါ့နော်ဒီတော်တန်းဒီပါလောင်ခေါ်လာတယ်ကျွန်တော်တို့ဒိုင်လေးဟိုသလုံးလဲကျေးဇူးတင်ပါတယ်လို့နော်အန်ကယ်ကိုရန်လေးရဲ့ကိုမျိုးကျော်ရဲ့မတ်တန်တာကိုလဲကျေးဇူးတင်ပါတယ်အဲပြီးတော့အမေပဲရောက်နေလဲမသိအဒီအော်အမေအော်အမေကိုကျွန်တော်ရမ်းချစ်တယ်နော်အမေအိမ်မက်တွေကျွန်တော်အကောင်းတယ်ပေါ်ပေးမှာပါဟုတ်နောက်ပြီးတော့ဒီဘောတော့မြန်မာရင်တော့ဒီတင်ပြင်းပြအောင်လုပ်ပေးတယ်အမမမီးကိုလည်းကျေးဇူးပါနောက်ပြီးတော့ဒီကျွန်တော်တို့ဒီမိတ်ကပ်ဘောတော့အဲ့လိုမျိုးဆောင်ရွက်ပေးတဲ့တော်ဝင်သူအမေမေဦးမောင်လည်းကျေးဇူးအထူးတင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ရိုက်ကူးရေးနဲ့ပတ်သက်ပြီးတော့ရိုက်ကူးရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုစမ်းသပ်ရအစဉ်ပြေအောင်ကျွန်တော်တို့အကုန်လုံးဘောတော့ဟိုကူညီပေးတယ်ဟိုကိုဆိုင်ကိုအန်ဒီကိုအောင်ပြိုးဝင်ပင်တို့လည်းကျွန်တော်ကျေးဇူးတင်ပါတယ်လို့ကျွန်တော်ဘောနောပြီးတော့ကျွန်တော်ဟိုဒီအထည်ရောက်လာအောင်ဘောနောပြည်ပကနေအားပေးကြတဲ့မိသားစုဝင်တွေရောမြန်မာနိုင်ငံလုံးကအားပေးကြတဲ့မိသားစုဝင်တွေရောအေအဝီတိုင်းလုံးကအားပေးကြတဲ့မိသားစုဝင်တွေရောအားလုံးအထူးကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီနေ့ပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီစုနဲ့ထိုက်တယ်အောင်ကျွန်တော်အများကြီးကြိုးစားပါမယ်လို့နော်ကျွန်တော်ချန်ခဲ့တဲ့တချင်းတွေကိုဖန်ပြီးတော့ဒီဂီတာလမ်းကြောင်းပေါ်မှာကျွန်တော်ဆက်လက်ရှိနေပါမှာလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဟုတ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် Congratulations ပါညီလေးကျေးဇူးများကြီးတင်ပါတယ်အခုမြန်မာအရောစီဇန်3ရဲ့ winner ဖြစ်သွားပြီဆိုတော့ခုနကတည်ဆူခဲ့တဲ့တရေဝေကြီးရေးဆက်တည်ကုန်းထားတဲ့တင့်အတွက်မနှက်ပြန်ဆိုတဲ့တချင်းလေးနဲ့ပရိသတ်များကိုအမှတ်တရပြန်လည်တည်ဆူပေးပါဦးခင်ဗျာတခုပြောဖို့ကျွန်တော်မေ့သွားပါတယ်ခုနကကျွန်တော်ဆိုမဲ့ဘောနော်ဝင်းနာဆောင်ကတကယ်တော့ကျွန်တော်လည်းအရန်ကြိုက်ပါတယ်ဒါပေမဲ့ကျွန်တော်ညီလေးမောင်ချူကအဲ့တချင်းလေးကိုသူကိုယ်တိုင်တော့မသိပါဘူးသူအရန်ကြိုက်နေတာမနေ့ကဟိုဆေးရုံကကျွန်တော်သူ့သွားမေးပြီးပြန်လာတော့ကောင်းမှပြန်နေကြတာသူကအဲ့တချင်းလေးကိုအရန်ကြိုက်တာတော့ကျွန်တော်စိတ်ထဲမှာပေါ့ကျွန်တော်တွေ့တယ်တော့ကျွန်တော်သာတကယ်လို့ဝင်းနာပြေခင်အဲ့တချင်းလေးကိုသူ့ကိုကျွန်တော်လက်ဆောင်ပေးမှာလို့စိတ်ထဲမှာတွေ့တာအခုညတော့သူ့ကိုကျွန်တော်လက်ဆောင်ပေးခွင့်ရပါပြီကျွန်တော်ညီလေးကိုကျွန်တော်လက်ဆောင်ပေးမှာသူကိုယ်တိုင်တော့မသိဘူးမင်းတို့ရမင်းတို့ကိုကြီးအဲ့ချင်းလေးကိုကြီးလက်ဆောင်ပေးမှာကလေးငိုသွားပြီနားပါတယ်အဲ့ချင်းလေးကို तू အရန်ကြိုက်တာမနေ့ကကျွန်တော်ကဒီသူ့သွားမေးပြီးတော့ပြန်လာတော့ကားပေါ်မှာကျွန်တော်ပြောတန်ကြတာသူအဲ့တဲ့ချင်းလေးကိုအရန်ကြိုက်တာပေါ့နော်သူအရန်ဆိုနေတာကျွန်တော်လည်းကြိုက်ပါတယ်ဒါပေမဲ့ကျွန်တော်တွေ့ငေါငါသာတကယ်လို့ပေါ့နော်ဖြစ်သွားခဲ့ရင်တော့ဒီတချင်းကငါပိုင်မှာတကယ်တော့အဲသူ့ကိုတော့လက်ဆောင်ပေးမယ်လို့စိတ်ထဲကတကယ်တွေ့ရတာပါအခုသူကိုယ်တိုင်တော့မသိဘူးကျွန်တော်သူ့ကိုလက်ဆောင်ပေးမှာအဲ့တဲ့ချင어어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 
တမီအစာပေါ့နော်အစာတမီတည်တဲ့ချင်းကိုရစရာချင်းတော့အရန်ကြိုက်တော့ပေါ့နော်မသိဘူးဝင်းနာပဲတည်တဲ့ချင်းကိုရမယ်ဆိုတာမသိဘူးအဲဟိုတနေ့ရလောက်မှဇေယားလေဒါတဲ့ဝင်းနာပဲရတာတဲ့ဒုတိယမယူတော့ဆိုတော့လူကဟဲလို့တမီအရန်ဆိုချင်တာလို့တမီတရှင်းလုပ်ခဲ့တမီယူချင်တာလို့ပြောဘယ်လိုလုပ်ရမလဲတဲ့အဲ့ဒါဝင်နာပဲရအောင်ဆိုပြီးတော့အဲ့အရန်ဝမ်းနေနေအဲ့ကြောင့်တမီတီကိုမရောက်ရအောင်လာဆိုတာမဆိုလိုက်ရပါဆိုလို့ဒါပေမဲ့အခုလိုမျိုးတမီကိုလက်ဆောင်ပေးရကိုဖြိုးမြောင်ကျေးဇူးများကြီးတမားရဲ့သူဒီဝင်နာစုနဲ့အရန်ထိုက်တမားရဲ့ဒါပေမဲ့တမီပြောတဲ့ဟာတမီတို့အမြဲပြောရဲတချင်းဆိုရဲလို့သွေးကြောရဲအရန်ထောင်နေရဲလို့ဒီဘိုက်နဲ့အားသုံးပြီးဆိုလို့သူ့အမြဲပြောရဲအဲ့ဒါအားလည်းမမေ့နဲ့哦ဟောလည်းနောက်ပြီးတော့ကျွန်တော်ပေါ့နော်ခုနပြောတဲ့အချိန်မှာလေကျွန်တော်အမှားမြင်ပါဝင်အားလုံးတောင်းပန်ပါတယ်လို့နောက်ပြီးတော့ကျွန်တော်လည်းအရန်စိတ်လှုပ်ရှားနေလို့ပါပြီးတော့ကျွန်တော်ကျေးဇူးတင်မှုခြံခဲ့တယ်ပေါ့နော်သူတွေအကုန်လုံးခြံတကယ်လို့ခြံသွားခဲ့ရင်ကျွန်တော်ခွန့်လို့ပေးပါလို့ကျွန်တော်လည်းအရင်စိတ်လှုပ်ရှားနေလို့ပါလို့ဟုတ်ဟုတ်ကဲ့ဟုတ်ဘဘင်းကြီးလေးတချင်းဆိုရအောင်ဗျာနော်တင်းအတွက်မနဲ့ပြန်ဆိုရအောင်လို့ wake up အိမ်မက်မဟုတ်ဘူးကြီးလေးလူတွေကဲရကြပါစေအရှုံးမပေးနဲ့တငယ်ချင်းရင်ဒါနဲ့အတွက်မနဲ့ပြန်လေPero le jazan base A show me pain in the gage ye Da nin twa ma na pyan de Hey Lu dai ha a the twa mu de Ka da le le ja mu de Da re me twa de ka mo ba me A te yo de ji twa na le de Timothy on song need it to the choice yeah do they are show they do they got a little trouble there may feel like from a go by me I'm not the I go dreaming so copy she never she I feel pure like by do I do I do you see time my baby she did အကိုကြရရွေးတဲ့ဘီဘဝလိုအကောင်းဆုံးပြအောင်ကြိုးစားလိုက်ပါလူတိုင်းလူတိုင်းလူရောက်စီတိုင်းမှာအရာတွေရှိတယ်အကိုကြရမိုးခွေဘီဘဝလိုလဲကြတဲ့ကောင်မြတ်သားလို့ရပါလေဒါပေအတွဲမနဲ့ပြန်ပေ
ူတွေကဲရဲ့ကြပါစေအရှုံးမပေးနဲ့ကောင်းလေကျေးဇူးများကြီးတင်ပါတယ်ဂုံယူပါတယ်ညီလေးဖြုံမြောင်ဟုတ်ကဲ့အခုဆက်လုပ်ပြီးတော့ကျန်ရှိနေတဲ့စုများထပ်မံပြီးတော့ပေးအပ်ချင်းမြင့်မဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာမြန်မာရောင်းမှာ title sponsor အဖြစ်၃နှစ်ဇက်တိုက်ပူပန်းပါဝင်ဆောင်ရွက်ပေးခဲ့တဲ့ပန်တီမှစုချင်းမြင့်ပေးမှာဖြစ်ပါတယ်ခင်ဗျာစုချင်းမြင့်ပေးဖို့အတွက် Fatima Group မှ Owners and Chief ExecutiveMr. Pyomi Jago, Simita to Liza Zophi and Pecha Abarakamiya. Okay. Panima Sushi Miyama Pyabare. Winner Sushi. Panima Winner Go Sumui Jet.သိန်းတရာချီးမြှင့်ပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါကိုကျေးဇူးများကြီးတင်ပါတယ်ဆက်လက်ပြီးတော့ first runner up ကိုစုချီးမြှင့်ပေးမှာဖြစ်ပါတယ်ခင်ဗျာစုလက်ခံပေးဖို့အတွက် first runner up ချမ်းမြေမောင်ချိုကိုဖိတ်ခေါ်ပါတယ်Best runner up go. Konasa nga dein jet chi mye be ya da phit par de khmyar. Okay, celebrate your Pandy White winner su shin chi mye be ya ma phit par de khmyar. Su lakhan be bo atwa Pandy White winner Soji. Pandy White winner go. Jet 30 chi mye be da phit par de khmyar.โอเคအမှတ်တရဓာတ်ပုံရပြပါအောင်ခင်ဗျာဘန်ဒီရေဘန်ဒီဝိုက်ကဝင်နာ first runner up ဝင်နာနဲ့အတူအကိုနဲ့အမှတ်တရဓာတ်ပုံရပြပါအောင်ခင်ဗျာဒီလေးမောင်ချိုညီမလေးโอเคပါခင်ဗျာအမှတ်တရဓာတ်ပုံရကိုပဲစီစဉ်ဖြစ်ပါတယ်ရှေးလေးကိုကြည့်ပေးပါဦးစူချင်မြင်ပေးတဲ့ကိုပြုံးမင်းကျော်ကိုအထူးပဲကျေးဇူးတင်ရှိပါရခင်ဗျာအကိုကျေးဇူးများတင်ပါရကိုဆက်လက်ပြီးတော့အရီဒူးမစူချင်မြင်ပေးအမှာဖြစ်ပါရခင်ဗျာစူချင်မြင်ပေးဖို့အတွက်အရီဒူးမမားကတ်တင်းကွန်မြူနီကေးရှင်းဒါရိုက်တာမစ်ပွင့်ဦးစွေကိုစီမီတက်တို့လေးစားစွာဖြင့်ဖိတ်ကြားပါရခင်ဗျာမင်္ဂလာပါဝင်းနာစူယူပေးပါဦးခင်ဗျာဝင်းနာကိုတော့ Platinum Sync နဲ့အတူ Internet Data 1 Year စူချင်းမြင့်ပေးအပ်တာပဲဖြစ်ပါရခင်ဗျာဟုတ်ပါရခင်ဗျာဆက်လက်ပြီးတော့Best runner up. Suchi mye be ya ma phit par de khmyar. Best runner up Chamye Mauchou go ro.
မလီလာလီโอเค first runner up go platinum sing နဲ့အတူ internet data 1 year ချိမြင့်ပေးအပ်တာပဲဖြစ်ပါတယ်ခင်ဗျာโอเค winner နဲ့အတူ already do ye winner ရဲ့ first runner ရဲ့ဓာတ်ပုံရိုက်မှာဖြစ်ပါတယ်ဓာတ်ပုံဆွေးရိုက်ပါမယ်အမအလေးမနေပေးပါညီမလေးဒီတိုင်းနေပါโอเคအမအလေးမနေပါဒီလေးဒီဘက်လာလိုက်ပါโอเคโอเคညီလေးအောင်းနေချာဒါလေးအောင်းနေချာအေးရပြီရိုက်ပါโอเคสู้ชิมเยไปได้ไม่ป่วยอุเซยอุทุเบเจซุตินชื่อบาร์เด้อครับเจซุมยายติดบาร์เด้อครับโอเคจันชื่อนี้ซุมยาอุชิมเยไปได้มาဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ Maybelline မှာสู้ชิมเยไปได้มาဖြစ်ပါတယ်ခင်ဗျာสู้ชิมเยไปဖို့အတွက် Maybelline Brand Manager Mr. Jonathan Thiha Kaigo စမြင့်တက်တို့လေးစားဆိုပြင်ဖိတ်ကြားအပ်ပါတယ်ခင်ဗျာโอเค Winner สู้ရှင်ကိုชิมเยไปပါမယ်Winner solution go Maybelline 1 year award product ชิมิเบียดาဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ First runner up go สู่ชิมิเบียมาဖြစ်ပါတယ်ခင်ဗျာ First runner up အဖြစ်แชมป์မောင်ချိုးညီမလေးဆုလက်ခံပေးပါဦးမောင်ချိုးဆုလက်ခံပေးပါဦးခင်ဗျာ Okay first runner up go Sisman Award product ချီးမြှင့်ပေးရတာပဲဖြစ်ပါတယ်ခင်ဗျာ Okay ကိုဂျိုနာသန်နဲ့အတူအမတ်တရားတပုံရဲ့ကူဖို့အတွက်နေရာလေးယူပေးပါဦးခင်ဗျာကိုတပုံလေးရိုက်ပေးပါဦးခင်ဗျာအလဲလေးလာခဲ့ပေးပါကျော်ရတဲ့အလဲလေးလာခဲ့ပြီပါခင်ဗျာအလဲလေးလာခဲ့ပြီပါကြာညီလေးနေပါနေအကိုလဲလာလာဘောင်းချုံညီမလေးတပုတ်ရိုက်ပါအောင်ပဲโอเคကျေးဇူးများတင်ပါတယ်ကိုကျော်ရတဲ့ကျေးဇူးများတင်ပါတယ်ခင်ဗျာဆက်လက်ပြီးတော့Mega Ma Su Chi Mye Pe Ma ဖြစ်ပါ रे ခင်ဗျာ Su Chi Mye Pe ဖို့အတွက် Mega Ma Director Brand Neutra Doctor Tin Nai Ugo စင်မြတ်တို့လေးစားချစ်ခင်ဆိုဖြင့်ဖိတ်ပန်တကပြောပါ रे ခင်ဗျာ Okay Winner Su Shin ခင်ဗျာ Mega ကချီးမြှင့်ပေးတဲ့ Su ကိုလက်ခံပေးပါအောင်ခင်ဗျာနောက်ပါစကားOkay, we now go Mega Assorted Hell Hammers and Diamond Hail Package go chi mye pay at ba phit par de khmyar. Okay. Celebrate your first runner up su chi mye pay ma phit par de. Ma tin sin mye de ma kita khana ni pay ba au no ma. Okay, first runner up go chi mye pay. Okay, first runner up su lak khan pay ba au khmyar.First runner up go raw Mega Absorb Hell Hammer and Go Hell Package ချီးမြှင့်ပေးအပ်တာပဲဖြစ်ပါတယ်ခင်ဗျာ Okay မတင်တဲ့အတူမတရားတပုံရဲ့ကူပေးဖို့ပန်ချာအပ်ပါတယ်ခင်ဗျာ Oh okay ဆက်လက်ပြီးတော့ Second runner up ကိုလည်းစုချီးမြှင့်ပေးဦးမှာပါสุลักขันไปพวกด้วย second runner up ซอจี้ကိုဖိတ်ခေါ်ပါတယ်ခင်ဗျာ second runner up ကိုတော့ကျွန်တော်တို့ mega assorted hell hammers and go hell package ကိုချီးမြှင့်ပေးရတာပဲဖြစ်ပါတယ်ခင်ဗျာ okay မတင်နေအတူအမတ်တရားဓာတ်ပုံရိုက်ကူးဖို့အတွက် winner first runner နဲ့ second runner ကိုပန်းချပါရစေ okay ဇော်ကြီးကဒီဘက်လာ
ဘတ်တဲ့လေလေးလာလိုက်ပါလားခင်ဗျာဒီဘက်လေလေးလာဒါပေါ်ရိုင်းနေပါပြီโอเคสุชิมีไปได้มาเต็งโกอธุเบเจซุเต็งสิบาเรมาเจซุมีไอเต็งมาเลยครับโอเคเสร็จแล้วพี่ยอสวีทีโฮมมาสุชิมีไปมาဖြစ်ပါတယ်ခင်ဗျာสุชิมีไปဖို့အတွက်สวีทีโฮมมาไดเรคเตอร์ดร.มอมองကိုစင်မြတ်ထက်သို့လေးစားစွာဖြင့်ဖိတ်မဲ့တကပြောပါတယ်ခင်ဗျာโอเคဝင်းနာကပထမဆုံးစုယူပေးပါအောင်ခင်ဗျာwinner ကိုချက်သိန်း30နဲ့အတူချက်သိန်း20တဲ့ City Home ဈေးဝယ်ကိကူဘွန်ပေးရချင်းမြင်တာဖြစ်ပါတယ်ခင်ဗျာကျွန်တော်သိန်း30နဲ့အတူဈေးဝယ်ကွင်ကူဘွန်သိန်း20ဖြစ်ပါတယ်ဆက်လက်ပြီးတော့ First Runner Up ကိုစုချင်းမြင်ပေးရမှာဖြစ်ပါတယ်ခင်ဗျာ First Runner Up ကိုတော့ဝိချက်သိန်း20နဲ့အတူ30သိန်းတန်း Sweetie Home ဈေးဝယ်ကွင့်ကူပွန်ပေးရချင်းမြင်တာဖြစ်ပါတယ်ဟုတ်ကဲ့ဆက်လက်ပြီးတော့ Second Runner Up ဇော်ကြီးစုချင်းမြင်ပေးမှာဖြစ်ပါတယ်ခင်ဗျာSecond runner up ကိုတော့ချက်30သိန်းနဲ့အတူ30သိန်းနဲ့ဈေးဝယ်ခွင့်ကူပွန်ပေးရချင်းမြင်တာဖြစ်ပါတယ်အမှတ်တရတဲ့ပုံရဲ့ကူပွန်အတွက် winner ရဲ့ first runner ရဲ့ second runner ရဲ့ okay စုချင်းမြင်တဲ့သူရဲ့အမှတ်တရတဲ့ပုံလေးရဲ့ကူပေးပါဦးခင်ဗျာโอเคစုချင်းမြင်ပေးတဲ့ဒေါက်တာမောင်မောင်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာโอเคဆက်လက်ပြီးတော့ Esprit Mark စုချင်းမြင်ပေးမှာဖြစ်ပါတယ်ခင်ဗျာစုချင်းမြင်ပေးဖို့အတွက် Executive Director Miss Winnie Kai ကိုစနစ်တကျလေးစားစွာဖြင့်ပြိမ့်မယ်တကပြောပါတယ်ခင်ဗျာဝင်းနာကို30သိန်းတန်းစပရစ်ဗောက်ချာပေးရချင်းမြင်တာပဲဖြစ်ပါရခင်ဗျာโอเคဆက်လက်ပြီးတော့ first runner up ကိုစုချင်းမြင်ပေးအမှာဖြစ်ပါရခင်ဗျာ first runner up စုလေး first runner up ကိုတော့ကျွန်တော်တို့30သိန်းချက်တန်းစပရစ်ဗောက်ချာချင်းမြင်ပေးတာပဲဖြစ်ပါရခင်ဗျာโอเค winner ne to first runner ne to miss winnie kaino matia တပုံရဲ့ကူမဖြစ်ပါ रे ခင်ဗျာတပုံရဲ့ကူဖို့အတွက်နေရာလေးယူပေးပါအောင်ခင်ဗျာโอเคစုချင်းမြင်ပေးတဲ့ miss winnie kaino အထူးပဲကျေးဇူးတင်ရှိပါ रे ခင်ဗျာ thank you ပါမဆက်လက်ပြီးတော့Wave Plus တောက်ရည်တမ်းမစုချင်းမြင်ပေးမှာဖြစ်ပါရခင်ဗျာ။ဒါကြောင့်စုချင်းမြင်ပေးအပိုင်းနိုင်ရန်အတွက် Wave Plus Purified Drinking Water မှာ Regional Sales Manager ကိုတန်းထိုင်ဦးကိုစင်မြတ်တို့လေးစားစွာဖြင့်ဖိတ်မဲ့တကပြောပါရခင်ဗျာ။ Winner စုလက်ခံပေးပါအောင်ချက်350ချင်းမြင်ပေးရတာပဲဖြစ်ပါရခင်ဗျာ။ဆက်လက်ပြီးတော့ first runner up ကိုစုချင်းမြင်ပေးရမှာဖြစ်ပါတယ်ခင်ဗျာ first runner up အတွက်စုလေးယူလာပေးပါဦးခင်ဗျာโอเคမောင်ချိုးညီမလေး first runner up ကို30ချက်ချင်းမြင်ပေးရတာဖြစ်ပါတယ်ခင်ဗျာโอ
ဟုတ်ကဲ့ကျွန်တော်တို့ wave ကနေမှကျန်တဲ့ကိုဦးကိုလည်းစုချင်းမြေပေးဦးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဇော်ကြီးဝေချက်ငါးသိန်းစုချင်းမြေပေးတာဖြစ်ပါတယ်နောက်ထပ်တူကတော့ငွေစင်လိုက်ဝေချက်ငါးသိန်းချင်းမြေတာဖြစ်ပါတယ်နေခတ်မင်းသိစုယူဖို့အတွက်ကြော်ပါဆန်ရှိကိုရော်လေးငွေကျပ်၅သိန်းစုချင်းမြေပေးအပ်တာဖြစ်ပါတယ်ပြီးရင်တော့နီလန်ညီမလေးစုလက်ခံပေးပါဦးခင်ဗျာစုငွေကျပ်၅သိန်းပါခင်ဗျာဆက်လက်ပြီးတော့မေမတီစုလက်ခံပေးပါဦးခင်ဗျာငွေကျပ်၅သိန်းဖြစ်ပါတယ်ချင်းမြေပေးအပ်တာဖြစ်ပါတယ်ဆက်လက်ပြီးတော့ပြေဖြိုးစုလက်ခံပေးပါဦးခင်ဗျာငွေကျပ်၅သိန်းပါစုချင်းမြေပေးရတာဖြစ်ပါတယ်နောက်တစ်ခုကတော့နန်းရွှေကြီးစုငွေကျပ်၅သိန်းလက်ခံပေးပါဦးခင်ဗျာဟုတ်ကဲ့ပါပြီးတော့ not just ညီမလေးစုလက်ခံပေးပါဦးခင်ဗျာငွေကျပ်၅သိန်းချင်းမြေတာဖြစ်ပါတယ်နောက်တစ်ခုကတော့စွမ်းပြေအောင်ညီလေးစုလက်ခံပေးပါဦးခင်ဗျာငွေကျပ်၅သိန်းစီချင်းမြေပေးရတာပဲဖြစ်ပါတယ်စုချင်းမြေပေးတဲ့ဟုတ်ကဲ့ဝင်တာနဲ့ဓာတ်ပုံရိုက်ပါမယ် first runner up နဲ့ကျွန်တော်တို့အမှတ်တရဓာတ်ပုံရိုက်ကူမှာဖြစ်ပါတယ်ညီမလေးမောင်ချိုးဟုတ်ကဲ့ကိုကျေးဇူးပြုတင်ပါတယ်ခင်ဗျာဟုတ်ကဲ့စုချင်းမြေပေးရတဲ့လူချင်းမင်းအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရယ်ခင်ဗျာကျွန်တော်ခဏနေပြန်လာခဲ့ပါမယ်ခင်ဗျာအီစီစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရယ်အီစီစင်ကို official telecom sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရယ်10မိနစ်အတွင်းစိတ်ကူးတွေကွန်မြူနိုင်တယ်လို့ဒီစိတ်ကူးအိမ်မက်တွေအကောင့်ထဲပေါ်လာဖို့ကလည်း10မိနစ်ပဲလိုပါတယ်။ Oridu ကဒီနှစ်ထဲမှာဖုန်းတော်ကြီးတွေပညာရေးကျောင်းတွေနဲ့မိဘမဲ့ကေရာတွေကိုစက်တန်းတစ်ထောင်ကျော်လူဝန်းသွားမှာပါ။ဖုန်းခေါ်ဆိုရ10မိနစ်တိုင်းအတွက် Oridu ကတကြက်လူတန်းသွားမှာပါ။မိနစ်များများပြောလေ Oridu ကများများလူပေးနိုင်တယ်။အဲ့တော့ကလေးတွေရဲ့အိမ်မက်တွေလည်းတကယ်ဖြစ်လာတော့ပါမာရီချင်းအားလုံးရှိသလိုဗောက်တွေလည်းရှိနေပါလားတချိန်မဲလျှော်ယုံနဲ့ဗောက်တွေကိုတိတိတသာပျောက်ကင်းစေလို့နမဲကြီးကောင်းလျှော်ရည်တွေထပ်ပိုကောင်းပါလေ Head and Shoulders အမျိုးသားတွေရဲ့ယုံကြည်မှုအီစီစင်ကိုတိုက်တဲ့စပွန်ဆာဖြစ်ပန်တီးမှကူညီပံ့ပိုးပေးပါရယ်အီစီစင်ကို Official Telecom Sponsor အဖြစ် Oridu မှကူညီပံ့ပိုးပေးပါရယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့မြန်မာအဒယ်ရဲ့ project director ဂျွန်နမ်မောင်လောင်ဆန်းကနေမှမြန်မာအဒယ် season 3အောင်မြင်စွာကျင်းပနိုင်ရေးအတွက်အဖက်ဖက်မှကူညီပံ့ပိုးပေးခဲ့ကြသူများကိုအမှတ်တရ trophy ပေးရမယ့် season ပဲဖြစ်ပါတယ်ခင်ဗျာစုချီးမြှင့်ပေးဖို့အတွက်မြန်မာအဒယ်ရဲ့ project director ဂျွန်နမ်မောင်လောင်ဆန်းကိုဖိတ်ခေါ်ကြပါတယ်ခင်ဗျာโอเคอะมาอเลลีมาနေပေးပါအောင်ခင်ဗျာအမနဲ့အမတရတပုံလေးရိုက်ချင်လို့ပါအမ
အလဲလေးမှနေပေးပါအောင်ဒီလေးဟိုဘက်နဲ့တူโอเคမတရားတဲ့ပုံရိပ်မှာဖြစ်ပါတယ်ဆက်လက်ပြီးတော့မြန်မာရဲ့ season 3ရဲ့ထိုင်းလူကြီးမင်းမြောက်ကိုအမှတ်တရ trophy ပေးရမယ့် season ပဲဖြစ်ပါတယ်။ဦးစွာပထမကျွန်တော်တို့မြန်မာရဲ့ season 3ရဲ့ထိုင်းလူကြီးမင်းတို့ဖြစ်တဲ့အန်ကင်မြန်မာပြည်တိုင်းတန်ကိုဦးစွာပထမအမှတ်တရ trophy ပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ရဲ့ project director အမမမီးရနေပြီးတော့ကျွန်တော်တို့အမှတ်တရ trophy ပေးရမှာဖြစ်ပါတယ်။ဒီဘက်တော့နေပါမပေးပါပါဟုတ်ကဲ့ okay ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဆက်လက်ပြီးတော့ကျွန်တော်မြန်မာရဲ့ season 3ရဲ့ title ဖြစ်တဲ့ကိုရန်အောင်ကိုထိတ်ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့မြန်မာ Idol Season 3ရဲ့နောက်ထပ် title ဖြစ်တဲ့ကိုမျိုးချော့မြိုင်ကိုဖိတ်ခေါ်ပါရစေခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်ထပ် title ချင်းမတူကတော့ဘတ်တင်စာမော်ပဲဖြစ်ပါရစေခင်ဗျာโอเคပါခင်ဗျာ Daily Jimmy လေးဦးတို့လောက်ခတ်တယ်များချင်းပြပေးပါခင်ဗျာကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့မြန်မာ Idol ရဲ့ host ဂျော်ချောင်းကိုအမတ်တရ trophy ပေးရမယ့်စီစဉ်ပဲဖြစ်ပါတယ်ခင်ဗျာโอเคโอเคပါကျွန်တော်တို့မြန်မာ Idol ရဲ့ host ဂျော်ချောင်းပဲဖြစ်ပါတယ်โอเคကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ music writer နဲ့ vocal coach ကိုအမတ်တရ trophy ပေးရမယ့်စီစဉ်ပဲဖြစ်ပါတယ်။ဥစွာပထမမြန်မာ Idol season 3ရဲ့ music writer တူဖြစ်တဲ့ကိုအုတ်ကာဦးတာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဆက်လက်ပြီးတော့မြန်မာ Idol season 3ရဲ့ vocal coach ဖြစ်တဲ့ Matt Tracy ကိုဖိတ်ခေါ်ပါတယ်။โอเคကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မြန်မာ Idol season 3မှာကုညီပံ့ပိုးပေးကြတဲ့ sponsor နဲ့ agency မျိုးကိုအမတ်တရ trophy ပေးရမယ့် season ဖြစ်ပါတယ်ပထမဦးဆုံးမြန်မာ Idol မှာ3နှစ်စတိုက်တိုက်တဲ့ sponsor ဖြစ်ပူးပေါင်းပါဝင်ပေးခဲ့တဲ့ပန်ချင်းပဲဖြစ်ပါတယ်ပထမ group မှာ owner and chief executive Mr. ဖြိုးမင်းကျော်ကိုဆင်းမထက်သူဖိတ်မတကားပြုပါတယ်ခင်ဗျာဟုတ်ကဲ့ကိုခဏလောက်နေပြောင်းညာဟုတ်ကဲ့ဆက်လက်ပြီးတော့ official telecom sponsor ဖြစ်ဦးပေါင်းပါဝင်ကုညီပံ့ပိုးပေးခဲ့တာတော့ဦးရီတူးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဦးရီတူးမှာ chief sales and distribution officer miss ထားတန်းစင်ကိုစီမင်းတက်သူအဖေမတကားပြုရပါတယ်ခင်ဗျာWe'll be right back.
โอเคเจซุตินชิบาเรออฟฟิเชียลเมกเกอร์สปอนเซอร์ဖြင့်ဖူးဖောင်းပါဝင်ပေးခဲ့တာတော့ Maybelline ပဲဖြစ်ပါတယ် Maybelline မှာ Brand Manager Mr. Jonathan တီဟာခိုင်ကိုကျွန်တော်ဆင်မထက်တော့လေးစားစွာဖြင့်ဖိတ်မိနေကပြုပါပါတယ်ခင်ဗျာโอเคเจซุติมาเร่ဆက်လက်ပြီးတော့ Official House မှာသာဖြစ်ပူပေါင်းပါဝင်ကိုကြီးပံ့ပိုးပေးခဲ့တဲ့မဂါမ Director Brand Neutral ကြောက်ကြသိနိုင်ဦးကိုဆင်မထက်တော့ဖိတ်မှတ်ကပြပါပါတယ်ခင်ဗျာโอเคเจซุทูเบตินရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ official accommodation ဖြင့်3နှစ်စတိုက်ပူးပေါင်းပါဝင်ပံ့ပိုးပေးခဲ့တဲ့ Star City မှာ Community Communication Manager TED မှာ Miss Lin Lin ဆိုးလွင်ကိုဆင်မထက်တော့ဖိတ်မိတကပြုရပါတယ်ခင်ဗျာโอเคပါခင်ဗျာဆက်လက်ပြီးတော့ furniture partner ဖြင့်ပူးပေါင်းပါဝင်ပံ့ကူညီပံ့ပိုးပေးခဲ့တဲ့ Sweetie Home မှာ Director Mr. မောင်မောင်ကိုဆင်မထက်တို့လေးစားစွာဖြင့်ဖိတ်မိတကပြုရပါတယ်ခင်ဗျာโอเคကျေးဇူးအထူးပဲတင်ရှိပါတယ်ဝါဒရုပ်ပါဒနာအဖြစ်ပူးပေါင်းပါဝင်ကိုကြီးပံ့ပိုးပေးခဲ့တဲ့ Esprit မှာ Executive Director Miss Winnie ခိုင်ကိုဆင်မထက်တို့လေးစားစွာဖြင့်ခင်ဗျာကပြုရပါတယ်ခင်ဗျာโอเคเจซุดูเบตินရှိပါတယ်ဆက်လက်ပြီးတော့ beverage partner အဖြစ်ပူးပေါင်းပါဝင်ကိုညီပံ့ပိုးပေးတဲ့ Wave Plus Purifying Drinking Water မှာ Regional Sales Manager Mr. တန်းထိုင်ဦးကိုဆင်မထက်တို့ဂျိုတီလေးစားစွာဖြင့်ဖိတ်မိတကပြုရပါတယ်ခင်ဗျာโอเคเจซุทูเวจิရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်ရဲ့မြန်မာအိုင်ဒီယာအစီအစဉ်မှာ3နှစ်စတိုက်အေဂျင်စီအနေဖြင့်ကိုညီပါဝင်ပံ့ပိုးပေးခဲ့သောမန္တလေးအက်ဗာဒိုင်ဇင်မှာမန်နေဂျင်းဒါရိုက်တာကိုကျော်ဇီရခေါ်ကိုချစ်ကိုဆင်မထက်သူဖိတ်ခေါ်ရပါတယ်ခင်ဗျာโอเคเจซุทูเบตินရှိပါတယ်ဆက်လက်ပြီးတော့ Help of Media and Programming PPO Media မှာ Mrs. Shafi Artri ကိုဆင်မထက်တို့လေးစားစွာဖြင့်အမေတကာပြုရပါတယ်ခင်ဗျာThank you.
Thank you so much. Cheers to Britain Shivari. Celebrate. Chinaru Myama Idol Ray. Executive producer to UPD. Usai Sopago. Same thing to Lisa Zapi. Hey, Menega. You are Barak Mia. Okay, Jesus to wait and see what I'm saying. Yama Idea, not an executive producer to UPD. Who are you going to say? Same yet, I do. This is how I'm going to get up. You are Barak Mia. Let me take a selfie. Okay, Jesus to wait and see what I say. Celebrate on the Monday, executive producer to UPD. Who any on pick up our day? Tabby me, who any on goes out trophy you be by a quota on single. These are the people that got you about it. Yeah. Okay, Jesus to wait and see what I say. Celebrate on the Monday, ma. Production, construction, pie, pawai, kunci, bambu, begini. Mr. Bing, oh, pick up, warik, ya. Welcome to Mr. Bing. Okay, wah, cheers to wedding, si warik. First, let me take a selfie. Let me take a selfie. Okay, Jesus to wedding Shivare, Salabido, Nyama Ade, Life Progress Nema, Supporting Pigge Bado, Shitanwe Midiyama, Managing Director, Umi Mingo, Simitado Liza Zabin, Payment of Viewer Barak Mia. First, let me take a selfie. Okay, Managing Director, Umi Mingo, Simitado Liza Zabin, Payment of Viewer Barak Mia. Okay, Umi Mingo za tawin shi tu du ma chano trophy le ya yu bi ba khamya. Okay, Jesus to wedding shi ba re selat pi lo live music band phi ko di bambo pi ke ba do hybrid music band ma ban phwa win a lo chano lo le ya bo no sin mi tha do le za so phi phe me na ga pi ya ba re khamya.High web ဖြစ်ပါတယ်ခင်ဗျာ Let me take a selfie First let me take a selfie Okay Jesus to wedding ရှိပါတယ်ဆက်လက်ပြီးတော့စက်တင်ပိုင်းဆိုင်ရာမှာကုင္ကြီးပံပိုးပေးခဲ့တဲ့ CM Production စက်တင်မှာမစ္စတာချမ်မနန်ကိုစင်မတဲ့သူလေးစားစွာဖြင့်ဖိတ်မယ်တကပြည့်ရပါတယ် Let me take a selfie Okay Jesus to wedding ရှိပါတယ်ဆက်လက်ပြီးတော့ Lighting ပိုင်းဆိုင်ရာမှာကုင္ကြီးပံပိုးပေးခဲ့တဲ့GM4 Event Solution မြန်မာမှာ CEO ကိုမျိုးမင်းကိုစင်ပြတ်တို့လေးစားစွာဖြင့်ဖိတ်မှတ်ကြပြုရပါတယ်ခင်ဗျာโอเคကျေးဇူးတူပဲတင်ရှိပါတယ်ဆက်လက်ပြီးတော့ Makeup ဘိုင်းဆိုင်ရာမှာပံပိုးကွန်ကြီးပေးခဲ့တဲ့ Makeup Sponsorမေဦးမောင်တော်ဝင်သူကိုစင်မြတ်တို့လေးစားစွာဖြင့်ဖိတ်မှတ်ကြပြုပါရယ်ဟုတ်ကဲ့ကျေးဇူးတူပဲတင်ရှိပါရယ်ဆက်လက်ပြီးတော့ကိုရီယိုဂရာဖာဖြင့်ပံပိုးကူညီပေးခဲ့တဲ့ Life and Dance မှာ
ကိုမေမေချုံကိုဖိတ်ခေါ်ပါရခင်ဗျာโอเคเจซุดูเบดရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ပထမ group မှာ owner and chief executive Mr. ပြိုမေကျော်မှာပန်တီးဆုလက်ဆောင်များချီးမြှင့်ပေးရမှာပဲဖြစ်ပါတယ်ခင်ဗျာโอเคကျွန်တော်တို့ကိုပြိုမေကျော်ကိုကျွန်တော်စီမင်းတက်သူလေးစားဆောင်ပြီးဖိတ်ခေါ်ပါတယ်โอเคကျွန်တော်ခုနထရော်ဖီတွေချီးမြှင့်ပေးသွားတယ်ကျွန်တော်ရဲ့ project director အမတ်ဂျွန်နမောလောဆိုင်ကိုကျေးဇူးတူဝဲတင်ရှိပါတယ်ခင်ဗျာโอเคအခုကျွန်တော်တို့ကိုပြိုမင်းကျော်ကနေပြီးတော့ဖန်တီးစုချင်းလက်ဆောင်လေးတွေကျွန်တော်ချီးမြှင့်ပါမှာဖြစ်ပါတယ်ခင်ဗျာပထမဦးဆုံးကျွန်တော်တို့ project director အမတ်မမီကျွန်တော်တို့ပထမဦးဆုံးဖန်တီးစုလက်ဆောင်လေးကိုကျွန်တော်ယူပေးပါအောင်ခင်ဗျာโอเคโอเคเจซิได้มาเลยโอเคနောက်ထပ်ကျွန်တော်တို့မြန်မာ Idol Season 3ရဲ့ Winner ဆုရှင်ဖြိုးမြတ်အောင်ကိုချီးမြှင့်ပါဖြစ်ပါတယ်ခင်ဗျာโอเคဆက်လက်ပြီးတော့ကျွန်တော်ညီမလေးချမ်းမြေမောင်ချိုကိုကျွန်တော်တို့အမတ်တရားဆုချီးမြှင့်ပါဖြစ်ပါတယ်โอเคနောက်ထပ်တူကတော့โอเคဇော်ကြီးပဲဖြစ်ပါတယ်ခင်ဗျာโอเคကျေးဇူးတင်ပါတယ်နောက်ထပ်တူကတော့မွေစံလိုင်းဖြစ်ပါတယ်ခင်ဗျာโอเคเจซุติมาเร่နောက်ထပ်တူကတော့နေခန့်မင်းသိဖြစ်ပါတယ်ခင်ဗျာโอเคเจซุติมาเร่နောက်ထပ်တူကတော့ကျွန်တော်တို့နီလန်းဖြစ်ပါတယ်ခင်ဗျာโอเคเจซุติมาเร่နောက်ထပ်တူကတော့เมมดีဖြစ်ပါတယ်ခင်ဗျာโอเคနောက်ထပ်တူကတော့ပြည့်ဖြိုးဖြစ်ပါတယ်ခင်ဗျာโอเคเจซุทูเบตินရှိပါတယ်နောက်ထပ်တူကတော့နန်းရွှေရီဖြစ်ပါတယ်ခင်ဗျာโอเคเจซุทูเบตินရှိပါတယ်နောက်ထပ်တူကတော့ No Jess ဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်နောက်ထပ်တူကတော့စွမ်းပြေအောင်ဖြစ်ပါတယ်โอเคအခုဆိုရင်ပြိုင်ပွဲဝင်17ယောက်လည်းပြီးသွားပြီဆိုတော့ကျွန်တော်ရဲ့ဂျိုင်းတွေကိုထပ်မံပြီးတော့ချိန်ပြမှာဖြစ်ပါတယ်အန်ကေမြန်မာပြည်တိန်းတန်ကျွန်တော်အရှိမကျွန်တော်စူချင်းမေတ္တာလေးချက်လောက်လက်ခံပေးပါခင်ဗျာဆုလက်ဆောင်လေးပါโอเคเจซุติมาเร่เสร็จแล้วพี่รอโกยันอองโกเข้าก่อนบาร์เลยครับโอเคเจซุติมาเร่เสร็จแล้วพี่รอ
ကိုမျိုးကျော်မြိုင်ကိုဖိတ်ခေါ်ပါတယ်ကိုမျိုးကျော်ကိုသားတရားလောက်လက်ခံပေးပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မတ်တင်ဇာမော်ကိုဖိတ်ခေါ်ပါတယ်ခင်ဗျာโอเคเจซุดูเบ็ดတင်ရှိပါတယ်နောက်ထပ်တူကတော့ကျွန်တော်တို့ရဲ့ host ကိုကျော်ထောင်ဖြစ်ပါတယ်ခင်ဗျာโอเคပါဆက်လက်ပြီးတော့ Mandalay Advertising မှာ Managing Director ကိုကျော်ဇေယျခေါ်ကိုချစ်ကိုလည်းကျွန်တော်တို့အမတ်တရားဆုလက်ဆောင်လေးလိုက်ယူပေးဖို့အတွက်စင်မြတ်ထပ်သို့ဖိတ်မယ်ကပြုပါတယ်โอเคเจซุจะมาเลยครับเนี่ยมาอีกต่อยเลยป่ะโอเคโอเคป่ะครับเนี่ยสุลัสองชิมิไปป่ะတော့ကျွန်တော်တို့มิสเตอร์เปียวเมจองก็เลยเจซุทูเบดิชิวาเลยครับโอเคเสร็จแล้วพี่တော့ကျွန်တော်တို့อสินเลนี้ตะคู่ก็တော့ฟีมันเดมีเดียนี่พี่တော့มิสเตอร์รันเนอร์มาကျွန်တော်ရဲ့โปรเจคไรเดอร์ดอนแนมอลဆိုင်ကိုအမတ်တရဂုံပြုတ်မတန်လာပေးရပါပဲဖြစ်ပါတယ်ဒီအမတ်တရားကွန်ပျူတာမတန်လာလေးရဆိုလို့ရှိရင်ဘာကြောင့်ကျွန်တော်တို့ပေးရတာလဲဆိုတော့ကျွန်တော်တို့ project director ဒေါ်နမောလဆိုင်အောင်ဆိုရင်မြန်မာအိုင်ဒယ် season 1 2 3သုံးခုစလုံးကိုအောင်မြင်စွာနဲ့ကျင်းပပြုလုပ်နိုင်တဲ့အတွက်ကြောင့် Freeman Media နေပြီးတော့ Mr. Runner ကနေပြီးတော့ကွန်ပျူတာမတန်လာချင်းမြင်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်လက်ပြီးတော့ကျွန်တော်ရဲ့ project director ဒေါ်နမောလဆိုင်နေပြီးတော့ Freeman Media မှာမစ္စတာရန်နက်ကိုအမတ်တရထရော်ဖီပြန်လည်ပြီးတော့ပေးရချင်းမြန်မာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့အမတ်တရတပ်ပုံရိုက်ကူးမဲ့ဆက်စီမဲ့ဖြစ်ပါတယ်စပွန်ဆာကံပဏီကြီးမှတာဝန်ရှိလူကြီးများများနဲ့ကျွန်တော်တို့အမတ်တရအားတွေဖွဲ့သူဖွဲ့သားတွေနဲ့ကျွန်တော်တို့အမတ်တရတပ်ပုံရိုက်ကူးမဲ့ဆက်စီမဲ့ဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့စင်မီတာမှာကျွန်တော်တို့ group photo ရိုက်ကူးပေးဖို့အတွက်လေးစားစွာဖြင့်စင်မီတာတို့ဖိတ်မိတကားပြုရပါတယ်လေး photo group ရိုက်ပါပါဟုတ်ကဲ့အရှိမနည်းနည်းလောက်ကျွန်တော်တို့စုနေပေးပါခင်ဗျာပြီးတော့ကျွန်တော်တို့မြန်မာ Idol season 1 winner solar tower နဲ့မြန်မာ Idol season 2 winner ကျွန်တော်တို့ချစ်တုံးကြီးဟုတ်ကဲ့စင်မီတာတို့ဖိတ်ခေါ်ပါတယ်တားငယ်စင်မီတာတို့ဖိတ်ခေါ်ပါတယ်ခင်ဗျာเดี๋ยวเบรดบัชมาဝင်လိုက်ก่อนโอเคแล้วก็เนเนลีสู้ไปครับครับโอเคโอเคကျွန်တော်ပြန်မဝင်17ရောက်လုံးကျွန်တော်နောက်လေးကိုเนเนลีสู้ไปပါครับโอเคနောက်လေးเนเนสู้ไปပါครับโอเคThank you.
โอเคမြန်မာအရောဆီဇန်3ရောအောင်မြင်စွာပြီးဆုံးခဲ့ပါပြီခင်ဗျာအခုလို့မြန်မာအရောဆီဇန်3အောင်မြင်စွာကျင်းပပြုလုပ်နိုင်မှုအတွက်အဖက်ဖက်မှအကူအညီပံ့ပိုးပေးခဲ့ကြသူများအားလုံးကိုတဦးစီအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားရင်းနဲ့ဒါအပြင်မြန်မာအရောဆီဇန်3ကိုတခဲနဲ့အားပေးခဲ့ကြတဲ့မြန်မာတနိုင်ငံလုံးကသာမကတစ်ကမ္ဘာလုံးကပရိသတ်များအားလုံးကိုလည်းကျွန်တော်တို့မြန်မာအရောကနေအထူးပဲကျေးဇူးတင်ရှိကြောင်းပြောကြားရင်းနဲ့ကံကောင်းပါစေကြောင်းဆုတောင်းပေးရင်မြန်မာပြည်ကြီးGood luck!